ကဲဒီနေ့လေပိတုနာဝါစာအကြောင်းပဲဆက်ကြစို့နော်မနေ့ကဘယ်ရောက်သွားလဲပိတိဘိနနာဝတန္တတတိနာနာဝအနုပဒတာပိတိဤသို့လျင်ဘိနာနာဝစိတ်ဓာတ်ကွက်ပြားနေတဲ့ပုဂ္ဂိုလ်တို့အမူလိတန္တတစေစား၍ပိဋ္ဌတိဟောတိဖြစ်သဟိတာနာဝအညီအညွတ်ဖြစ်နေကြကုန်သောပုဂ္ဂိုလ်တို့အမူလိအနုပဒတာညညွတ်တဲ့ညညွတ်အောင်ထပ်စေ၍အပိဋ္ဌတိဟောတိဖြစ်သူတော်ကောင်းတို့ရဲ့စိတ်ထားလေးပဲနော်သူတော်ကောင်းဖြစ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်ဒီစိတ်ထားမျိုးရှိရမလားမရှိရဘူးလားရှိရမယ်ဒါကဘုရားရှင်ကသန္တရာခီးမှာဘယ်ပုံဘယ်ပတ်မဲ့တိလည်းအဖြစ်နေထိုင်ရမယ်သန္တရာခီးမှာလွတ်မြောက်ရဖြစ်တဲ့နိဗ္ဗာန်ကိုရောက်ချင်ရင်ဘယ်ပုံဘယ်ပတ်မဲ့တိလည်းအဖြစ်နေထိုင်ပြုကျင့်ရမယ်ဆိုတဲ့နေထိုင်နည်းစနစ်ကလေးတွေကိုသင်ပေးနေတာပါနော်နောက်မြတ်စွာဘုရားဗာစေဟောလဲသမက္ကာရမောသမက္ကာရတောသမက္ကာနန္ဒီသမက္ကာအကရဏိဝါသံပါတိတာဟောတိသမက္ကာရမောညီညွတ်ခြင်း၌မွေလျော်သည်သမက္ကာရတောညီညွတ်ခြင်း၌ပျော်ပိုက်သည်သမက္ကာနန္ဒီညီညွတ်ခြင်းကိုနှစ်သက်မြတ်လို့လေရှိသည်သမက္ကာကရဏီညီညွတ်ခြင်းကိုပြုလုပ်၍ပိဋကသောဝါသံစကားကိုပါတိတာပြောကြားတတ်သည်ဟောတိဖြစ်ညီညွတ်ခြင်းမှာမွေးလျော်ပျော်ပိုက်နှစ်ချိတ်တဲ့စိတ်ထားရှိတယ်ညီညွတ်ခြင်းကိုပြုလုပ်ပေးတတ်တဲ့စကားမျိုးကိုသာသူတော်ကောင်းသည်ပြောတတ်တယ်တဲ့နော်ဒီလိုပြောကြခြင်းဒီဟုသောအကြောင်းကြောင့်ဗာဒီမြတ်အကျိုးရှိတယ်လေမေးစရာရှိပါတယ်နော်ပြီးတော့အကျိုးတရားတွေကိုထပ်ပြီးမြတ်စွာဘုရားဟောပါလိမ့်မယ်ကဲနောက်တစ်ခုဘရုဒဝါဇံပဟာယဘရုဒညာဝါဇယပฏิဝိရတောဟောတိယတဝဇနိလကန္တဒုက္ခပိမနိယဟရိယံကမပောရိဘုဇနကန္တဘုဇနမနပါတထရူပိဝါဇံဗတိတဟောတိဘရုဒဝါဇံကျမ်းတန်တဲ့စကားကိုပဟာယပဲစွန့်ထားခဲ့၍ဘရုဒယဝါဇယကျမ်းတန်ယုံမှတဲ့စကားမှပฏิဝရတောရှောင်ကျင်တတ်သည်ဟောတိဖြစ်၏သူတော်ကောင်းဖြစ်ခြင်းလို့ရှိရင်တော့ဒီစိတ်ထားလည်းရှိရမယ်နော်ကျမ်းတန်တဲ့ယုံမှနေတဲ့စကားတွေကိုပဲစွန့်ထားပြီးတော့ကျမ်းတန်ရိုင်းပြနေတဲ့စကားတွေမှာရှောင်ကျင်ရမယ်ယတဝါဇအကျဉ်စကားတိနေလာအပြစ်မရှိကန္နာဒုက္ခနာ၌ချမ်းသာ၏ပေမနိယနှစ်သက်မြတ်လို့ပဲရှိဟရိယံကမှာစိတ်နှလုံးသို့ဝင်၍သွားတတ်၏ပေါ်ရီမြို့ကြီးသူတို့ပြောကြားနေတဲ့စကားလည်းဖြစ်၏ဘုဇနာကန္တလူမြတ်အပေါင်းသည်နှစ်သက်အာ၏ဘုဇနာမနာပါလူမြတ်အပေါင်းသည်မြတ်လို့အာ၏တထရူပိဝါဇံထိုကဲ့သို့သောစကားမျိုးကိုပါတိတာပြောကြားတတ်သည်ဟောဒီဖြစ်၏ပုဂ္ဂိုလ်တယောက်ပြောတဲ့စကားဘယ်လိုစကားမျိုးဖြစ်ရမလဲဆိုတာမြတ်စွာဘုရားကသင်ပေးနေတယ်ကန္နဒုက္ခတဲ့နားထဲမှာချမ်းသာနေတဲ့စကားဖြစ်ရမယ်နှုတ်ခမ်းလေးပြားရည်ဆန်းပြီးတော့ချွတ်ချွတ်တဲ့လုပ်တဲ့စကားမျိုးလားမဟုတ်ပါဘူးနေလားအပြစ်မရှိရဘူးအဲ့ဒီစကားဒီအပြစ်လည်းကင်းနေရမယ်အပြစ်ကင်းရုံနဲ့ပြီးပလားဆိုတော့မဟုတ်သေးဘူးကန္နဒုက္ခနာချမ်းသာရမယ်ပေမနိယနှစ်တဲ့မြတ်လို့ပဲရှိတဲ့စကားမျိုးဖြစ်ရမယ်ဟရိယံကမှာကြားလိုက်လို့ရှိရင်စိတ်လုံးထဲကိုဆွဲစိတ်ပြီးတော့ဝင်သွားတဲ့စကားမျိုးဖြစ်ရမယ်သူများရဲ့စိတ်ဓာတ်ကိုဆွဲဆောင်နိုင်တဲ့စွမ်းအားရှိနေတဲ့စကားလုံးမျိုးပဲနော်ကြားလိုက်တဲ့စိတ်တွေကအမတန်ချမ်းသာသွားတယ်ဒီနေ့တော့ငါစကားမပြောချင်ပါဘူးဒီနေ့စကားပြောရင်အစိတ်ညက်ဒီပုံစံမျိုးရှိရမလားမရှိရဘူးနော်သူနဲ့စကားပြောလိုက်လို့စကားအတန်လေးတွေစကားလုံးလေးတွေပြောတာကြားလိုက်တာကိုကစိတ်ထဲမှာယဉ်နဲ့အေးသွားတယ်ဟရိယံကမှာနှလုံးထဲအထိစိတ်ဝင်သွားတယ်ဒီစကားမျိုးကိုပြောရဘောရီမြို့ကြီးသူတို့ပြောတဲ့သုံးနှုတ်တဲ့စကားမျိုးကိုသူတော်ကောင်းဆိုတာပြောရတယ်ကဲတပည့်တော်ကဒေါသူတွေဖြစ်နေတယ်ဗျာတပည့်တော်ကလည်းမြို့ကြီးသူမဟုတ်ဘူးဘယ်နဲ့လို့ပြောမလဲမေးစရာမရှိဘူးလားဘယ်လိုလုပ်ကြမလဲဘယ်လိုမှလုပ်ဖို့မလုပ်ဘူးလက်နှလုံးရှိတဲ့ပါးစပ်ကလေးပိတ်သားထားဟုတ်တယ်မဟုတ်လားပြောတဲ့နဲ့စကားလေးလောက်တော့ပြောပါပြောတဲ့နဲ့အတိုင်းတတ်တဲ့ပို့ပြီးတော့ခဏကစီးမရှိကလနာမရှိကလန်စီးမရှိကလနာမရှိပဲနဲ့ပြောကျင်တာတော့အကုန်လုံးလျှောက်ပြီးတော့မပြောနဲ့စီကံကလနာလေးတော့ရှိရနော်နိဒာနဝတ္တိပေါ့နှလုံးအိမ်ထဲမှာသုံးပြီးသိသိတတ်တဲ့စကားမျိုးဖြစ်ရမယ်မြို့ကြီးသူတို့ပြောနေကြရင်ကြီးတဲ့စကားသိရတယ်သိခက်တာသိမခက်ပါဘူးထင်ပါတယ်နော်နားလည်းပါတယ်အမှန်နားမလဲကြအောင်ဆောင်းနေတာပါဘုဇနကန္တာလူမြတ်အပေါင်းနှစ်သက်မြတ်လို့တဲ့စကားဖြစ်ပါစေဘုဇနမနပါလူမြတ်အပေါင်းကမြတ်လို့နေတဲ့စကားမျိုးတွေဖြစ်ပါစေလူမြတ်အပေါင်းနှစ်သက်တဲ့စကား
လူမြတ်အပေါင်းမြတ်တို့တဲ့စကားအဲ့ဒီစကားမျိုးကိုသူတော်ကောင်းတွေပြောကြတယ်နော်ဒီစကားမျိုးကိုပြောကြပြရအဲ့ဒီပြောကြတဲ့အချိန်ခါမှာလဲဘယ်အချိန်ခါပြောရမလဲလို့မေးတော့ဟောဒီမှာနောက်တစ်ခုလာပြီသံဃပလပံဘာယသံဃပလပပတိဝိရတောဟောတိကာလဝါဒီဗုဒ္ဓဝါဒီအဋ္ဌဝါဒီဓမ္မဝါဒီဝိနည်းဝါဒီသံဃပလပံပိန်ဖြင့်တဲ့စကားကိုဘာယပဲစွန်ထား၍သံဃပလပပိန်ဖြင့်တဲ့အနှစ်မရှိတဲ့စကားမှာပတိဝိရတောရှောင်ခြင်းသည်ဟောတိဖြစ်သံဃပလပံပိန်ဖြင့်တဲ့အနှစ်မရှိတဲ့စကားကိုပြောကြခြင်းကိုဘာယပဲစွန်ထား၍သံဃပလပပိန်ဖြင့်တဲ့အနှစ်မရှိတဲ့စကားကိုပြောကြခြင်းမှပတိဝိရတောရှောင်ခြင်းသည်ဟောတိဖြစ်ကာလဝါဒီပြောတဲ့အချိန်ကာလ၌သာပြောဆိုလေးရှိသည်ဟောတိဖြစ်ပိန်ဖြင့်တဲ့အနှစ်မရှိတဲ့စကားတွေကိုမပြောဘူးရှောင်ခြင်းနဲ့32ပါးသောတိရိစ္ဆာန်ကထာဆိုတဲ့စကားတွေပါအထူးသဖြင့်နော်ဒီစကားတွေကိုဘုရားရှင်ပြောတာသိပြီးမနှိမ့်ချိုက်ဘူးတိရိစ္ဆာန်ကထာဆိုတာကတော့နိဗ္ဗာန်တို့သွားတဲ့လမ်းကနေဖီလာကန့်လန့်ဖြစ်နေတဲ့စကားတွေပဲအစာအကြောင်းရွာအကြောင်းရအကြောင်းမင်းအကြောင်းစစ်အကြောင်းတိုင်းပြည်အကြောင်းစတဲ့ဒီလိုအကြောင်းအရာမျိုးတွေပဲနော်အဲ့ဒီအကြောင်းအရာမျိုးတွေအနည်းမရှိတဲ့ပိန်ဖြစ်တဲ့စကားမျိုးတွေပြောကြခြင်းမှရှောင်ခြင်းရမယ်ရှောင်ခြင်းပြီးတဲ့အခါကျတော့ကာလဝါဒီပြောတဲ့အချိန်ခါမှသာစကားကိုပြောရတယ်မပြောတဲ့အချိန်ခါမပြောရဘူးဗုဒ္ဓဝါဒီပြောတဲ့အချိန်ခါပြောရင်လည်းဟုတ်တာမှန်တယ်ကိုသာပြောရမယ်မဟုတ်တာမမှန်တာကိုမပြောရဘူးဟုတ်ပြီမှန်ပြီဟုတ်တိုင်းမှန်တဲ့အကုန်ပြောရမလားဘယ်လိုသဘောပေါက်ကြဟုတ်မှန်တာတွေအကုန်လျှောက်ပြောနေရမလားဟမ်အဋ္ဌဝါဒီအကျိုးရှိတဲ့စကားသာပြောပါဟုတ်မှန်ပေမဲ့လို့အကျိုးမရှိရင်လည်းမပြောပါနဲ့နော်ဟုတ်မှန်ပြီးတော့အကျိုးရှိတဲ့စကားမျိုးကိုသာပြောပါနောက်ဓမ္မဝါဒီတရားနဲ့လျော်ညီနေတဲ့စကားသို့မဟုတ်အကြောင်းနဲ့စတဲ့စကားသာပြောပါဝိနည်းဝါဒီလူဝိနည်းလူကျင့်ယဟန်ဝိနည်းယဟန်ကျင့်ဝတ်နဲ့ဆက်ဆက်နေတဲ့စကားမျိုးကိုသာပြောပါဘယ်စကားမျိုးတွေပြောရမလဲဘယ်စကားမျိုးတွေမပြောရဘူးလို့ဘုရားရှင်ကအတိအကျသင်ပေးနေတယ်မိမိတို့ဘုရားရှင်သတ်မှတ်ပေးတဲ့အစဉ်တည်းမြင်မနေတဲ့တပိသာဝကတအုပ်တပိသာဝိကာမတအုပ်ဖြစ်ခြင်းကြတယ်ဆိုရင်ဘုရားရှင်ရဲ့ဒီလိုစနစ်တကျဆွဆုံးမှနေတဲ့အဆုံးမလေးတွေကိုရိုးရိုးတည်းဥထိပ်ရွယ်ပန်းဆင်းပြီးလိုက်နာဖို့မလိုဘူးလားလိုတယ်နောက်တစ်ခုနိဒာနဝတိဝဇံဗတိတဟောတိကာလိနာသဗ္ဗရိတံပရိယန္တဝတိအတ္တတံဟိတံကာလိနာပြောတဲ့တင်လျောက်ပတ်တဲ့အချိန်ကာလ၌သဗ္ဗရိတံရည်ညွှန်းချက်နိလံဥပရိသနှင့်တကွဖြစ်သောပြောလိုက်တဲ့စကားလေးမှာမှတ်သားဘွေရနိလံဥပရိသရည်ညွှန်းချက်တွေအလုံးပါနေရမယ်ပရိယန္တဝတိအစုံအပိုင်အချထင်ရှားရှိ၍နေသောစကားပြောလို့ရှိရင်တော့မဆုံးနိုင်ပြောမဆုံးမတောသုံးတော်ဆိုတဲ့ပုံစံမျိုးဖြစ်ရမလားမဖြစ်ရဘူးအပိုင်အချအကအတ္တစိကံကလနာဆိုတာရှိရမယ်နော်အတ္တတိုင်းတာအကျိုးစီးပွားနှင့်ဆက်ရှင်သောနိဒာနဝတိနှလုံးအိမ်အတွင်း၌သိုမိသိသိခြင်းကထထိုက်သောဝါဇံစကားမျိုးကိုဗတိတာပြောကြတတ်သည်ဟောဒီဖြစ်၏ဘယ်တော့ကောင်းလဲနော်ဘုရားရှင်သိပေးလိုက်တာလေးအကွက်မရှိဘူးလားသိရှိတယ်ဒါလေးတွေကရိုးရိုးတည်တည်လိုက်နာနိုင်မယ်ဆိုရင်ဘယ်ထိအကျိုးပေးမယ်ဆိုတာဒီကိုဘုရားရှင်ကနောက်ဆက်ဟောမှာပါနော်ဧဝံခောကပတယသရုပိတံဝါစာယဓမ္မစရိယဟောတိကပတယောတယကတို့ဧဝံခောဤသို့လျင်ဝါစာယနှုတ်ဖြင့်ဓမ္မစရိယဓမ္မကိုကျင့်ခြင်းသည်ဓမ္မစရိယမြတ်မြတ်တတ်တတ်ကျင့်ခြင်းသည်သရုပိတံ၄မျိုးရှိသည်ဟောတိဖြစ်၏အလုံးနားလည်းမုဒ္ဒဝါဒမှကြောင်းကျင်ရမယ်ပိတုဏဝါစာမှရှောင်းကျင်ရမယ်ဖရုဒဝါစာမှရှောင်းကျင်ရမယ်သံဖပလပခေါ်တဲ့ပိဖြင်းတဲ့စကားတွေမှာရှောင်းကျင်ရမယ်မနှစ်ခုလဲ၄ခုနော်နောက်တစ်ခုမြတ်စွာဘုရားမနောသုတ္တရိတရား၃ပါးဆက်ပြီးဟောပြန်တယ်ကတိသကပတယောတိဝိဓမ္မနာဓမ္မစရိယဓမ္မစရိယဟောတိကပတယောတယကတို့မနတစိတ်ဖြင့်ဓမ္မစရိယဓမ္မကိုကျင့်ခြင်းသည်ဓမ္မစရိယမြတ်မြတ်တတ်ကျင့်ခြင်းသည်ဒီဝိဒံ၃မျိုးရှိသည်ကထင်စာဟောတိအဘဲတို့ဖြစ်လေသည်။၃မျိုးဆိုတာဘာတွေလဲ။ဣဒဂဗတယောဧကေသောအနဘိဇာလူဟောတိယံတံပရတ္တပရဝိတုပါကရဏတံအနဘိဇာတဟောတိဟောဝတယံပရတ္တတံမမတတိဂဗတယောတယကတို့ဣဒဤလောက၌ဧကေသောအချို့သောပုဂ္ဂိုလ်သည်အနဘိဇာလူအဘိဇာတရားမပေါ်များသည်ဟောတိဖြစ်၏သူမြတ်ပစ္စည်းကိုလိုချင်နေတဲ့စိတ်ထဘယ်တော့မှမရှိဘူးနော်အစိတ်ပြင်းထန်တဲ့မွေဝေးမွေဟောက်ကိုဝေးဝေးကရှောင်းသလိုသူတို့ဘာရဲ့ပစ္စည်းပေါ်မှာလွတ်လပ်တက်မဲ့နေတဲ့ဒီစိတ်ထလေးကိုသူတော်ကောင်းဆိုတာကဝေးဝေးကရှောင်းတယ်သိကြောက်တယ်နော်
နာဘိဇာလူအဘိဇာတရားမှာပေါ်များသည်ဟောဒီဖြစ်ပရတသူတော်ဘာဤယန္တံပရဝိတုပကရဏအကျဉ်သူတော်ဘာဤအတုံးအဆောင်ပရိခရအဆောက်အဦဖြစ်သောပစ္စည်းသည်အတ္တိရှိတန်ထိုပစ္စည်းကိုနာဘိဇာတမတရားသောနိလဖြင့်လိုလားတောင်းတတဲ့စိတ်ဓာတ်မရှိသည်ဟောဒီဖြစ်၏ဘယ်လိုလဲပရတသူတော်ဘာဤယံအကျဉ်ပစ္စည်းဥစ္စာသည်အတ္တိရှိ၏တန်ထိုသူတော်ဘာဤပစ္စည်းဥစ္စာသည်မမငါ၏ပစ္စည်းဥစ္စာသည်အတ္တဖြစ်ပါမူကားဟောဝတ္တအောကောင်းလေးစားဣတိဤသို့လျင်တန်ထိုသူတော်ဘာယပစ္စည်းကိုနာဘိဇာတမတရားသောနိလဖြင့်လိုလားတောင်းတတဲ့စိတ်ဓာတ်မရှိသည်ဟောဒီဖြစ်၏သူတော်ဘာရဲ့ပစ္စည်းဆိုရင်ပေါ့လေငါပစ္စည်းဖြစ်ရင်သိကောင်းမှာပဲဆိုတဲ့ဒီလိုမတရားသောနိလဖြင့်လိုလားတောင်းတနေတဲ့စိတ်ဓာတ်မရှိဘူးတောင်းယူမယ်ဝယ်ယူမယ်ဒါကတော့တရားသောနိလပါနော်အဲ့ဒီနိလမဟုတ်ဘဲနဲ့တခြားမတရားတဲ့နိလဖြင့်သူတော်ဘာရဲ့ပစ္စည်းကိုလိုချင်တဲ့စိတ်ဓာတ်နည်းနည်းမှမရှိဘူးဒါသူတော်ကောင်းဆိုတာရှောင်ရတယ်နော်နောက်တစ်ခုအဗျာမနာစိတ်တော်ကောပါဏဟောတိအဘဒုဋ္ဌမနသင်္ကပ္ပဣမေတတအဝေရအဗျာပိစ္ဆာအနိကဒုက္ခိအတ္တနာပရိဟရန္တုတိပဏ္ဏတော်တမျိုးသောကအဗျာဘာဏစိတ်တော်ကောဒေါသဖြင့်ဖြစ်စီရသောစိတ်ဓာတ်မရှိသည်ဟောတိဖြစ်အဘဒုဋ္ဌမနသင်္ကပ္ပမပြင်းမှတတ်သောစိတ်ဓာတ်ရှိသည်ဟောတိဖြစ်၏တစ်ဖက်သား၏အပေါ်၌ဖြစ်စီလိုတဲ့ဖောက်ပြန်ပြည့်စည်စေလိုတဲ့စိတ်ဓာတ်နည်းနည်းမှမရှိဘူးဘယ်စိတ်ဓာတ်သာရှိလဲဣမေတတဤတတဝါတို့သည်အဝိရာဘေးရန်ကင်းကြကုန်သည်ဟွန်တွင်ဖြစ်ကြပါစေကုန်သတည်းအဗျာပိစ္ဆာကိုယ်စင်ရဲ့ခြင်းကင်းကြကုန်သည်ဟွန်တွင်ဖြစ်ကြပါစေကုန်သတည်းအနိကစိစင်ရဲ့ခြင်းကင်းကြကုန်သည်ဟွန်တွင်ဖြစ်ကြပါစေကုန်သတည်းအတ္တနာမိမိကိုယ်ကိုဒုက္ခိချမ်းသာစွာပရိဟရံတို့သွားလျာလာလျာ၌ဆောင်ယူနိုင်ကြပါစေကုန်သတည်းဘလို့ကောင်းတယ်ကြည်လားကြားလိထတဲ့ကိုယ်စိတ်ထဲအေးသွားတယ်ဣန္ဒတဝါတို့သည်ဖေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကြမ်းကြမ်းမမချမ်းချမ်းတတ်တတ်ဖြင့်မိမိတို့ဤခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒီစိတ်ထားပဲရှိတယ်အလုံးအစင်တက်မြင်မတဲ့စိတ်ထားတွေလို့မပြောနိုင်ဘူးလားပြောနိုင်တယ်ဒီကောင်မတွေသိပါစေဟောဒီစိတ်ထားနဲ့ဘယ်တော့မှကွာဟချက်ရှိလဲဟမ်မကွာဘူးလားကွာတော့ဟုတ်တယ်မလားဒင်းတို့မရှိရင်ကောင်းပါဒင်းတို့မရှိပါစေနဲ့ဆိုတဲ့စိတ်ထားဒင်းတို့သိပါစေဒင်းတို့သိခြင်းပြည့်စည်ပါစေတဲ့ဆိုတဲ့စိတ်ထားအဲ့ဒီစိတ်ထားလေးဒီအပေကိုရောက်အောင်ပြစ်ချနိုင်တဲ့အစွမ်းအားရှိတယ်ခုဒီစိတ်ထားတွေကြတော့ဤသတ္တဝါတို့ဒီဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဉာဏ်ဉာဏ်မမချမ်းချမ်းသာသာဖြင့်မိမိတို့ဤခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေအကယ်၍မြတ်မေတ္တာဇံပေါက်ခဲ့လို့ဒီမေတ္တာဇံကမလျော့ကြခင်ဘယ်ထိရောက်မလဲယမပြေအထိရောက်နိုင်တယ်ငရဲရောက်နိုင်တဲ့စိတ်ထားလည်းဘုရားဟောပြီးပြီယမပြေရောက်နိုင်တဲ့စိတ်ထားလေးလည်းဘုရားဟောပြီးပြီမိမိတို့ကဘယ်လမ်းရွေးချယ်မလဲနော်အဲ့ဒီလိုသူတော်ကောင်းဆိုတာကမိမိတို့ရဲ့စိတ်ဓာတ်ကိုတစဒီလိုပြုပြင်ပြောင်းလဲပြီးတော့သိရပါတယ်ပြုပြင်ပြောင်းလဲမှုမရှိဘဲပင်ကိုမိမှုတိုင်းဖမှုတိုင်းအတ္တထားမယ်မိမှုတိုင်းဖမှုတိုင်းအတိုင်းပဲထားမယ်ဆိုရင်စိတ်ဓာတ်တွေကမိမှုတိုင်းဖမှုတိုင်းစိတ်ဓာတ်ဆိုတာကမြတ်သောအဖြစ်ရိုင်းပြတဲ့စိတ်ဓာတ်များကြပါတယ်ညာသောအဖြစ်လို့ပြောတာကတော့တကယ်ရင့်ကျက်နေတဲ့ပါရမီရှင်သူတော်ကောင်းတွေလည်းရှိတယ်လို့ပြောတာပါနော်ဒါကြောင့်ဒီစိတ်ထားလေးတွေကိုပြုပြင်ပြောင်းလဲပေးတတ်ဖို့တော့မလိုဘူးလားလိုအပ်တယ်အစမ်းထုတ်တတ်ရင်မိမိတို့အတွက်အစဉ်တည်းမြင်မနေတဲ့ဘဝတွေသုံးဖို့သန္တရာခီးရဲ့ဆုံးမှုတွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မြတ်စွာဘုရားဆက်ဟောလိနော်နောက်တစ်ခုနံပါတ်3သမ္မာဒိဋ္ဌိခောပန္နာဟောတိအဝိပရိဒတတနောအဋ္ဌိဒိဏအဋ္ဌိယိတအဋ္ဌိဟုတံသမ္မာဒိဋ္ဌိကိုပဏ္ဏတော်တစ်မျိုးသောကသမ္မာဒိဋ္ဌိကိုမှန်ကန်တဲ့မမ္မာဒိဋ္ဌိဉာဏ်အမြင်ရှိသည်ဟောတိဖြစ်အဝိဝရိတတတနာဖောက်ပြန်ပြည့်စည်ခြင်းမရှိတဲ့တတနာဉာဏ်အမြင်ရှိသည်ဟောတိဖြစ်မှန်ကန်တဲ့သမ္မာဒိဋ္ဌိအယူဝါဒရှိတယ်ဖောက်ပြန်ပြည့်စည်တဲ့ဝိပရိတတတနာခေါ်တဲ့အမြင်မျိုးလည်းမရှိဘူးဖောက်ပြန်တဲ့ကျွင်းဖောက်ပြန်တဲ့မမှန်ကန်တဲ့အမြင်မျိုးတွေသုတ္တနာမှာမရှိဘူးမှန်ကန်နေတဲ့သမ္မာဒိဋ္ဌိအမြင်ပဲရှိတယ်ဘယ်လိုအမြင်လဲဒိဏံဒါနဤပိလှူအပ်တဲ့အလှူဒါနဤအကျိုးတရားတွေအတ္တိရှိ၏ရိဋ္ဌံကြီးကျယ်သောအလှူဒါနဤအကျိုးတရားတွေအတ္တိရှိ၏ဟုတံဧည့်သည်တို့အလို့ငါဧည့်သည်တို့အားကျွေးမွေစောင့်ရှောက်ရခြင်းရဲ့စောင့်ရှောက်ခြင်းဒါနကုသိုလ်ရဲ့အကျိုးတရားတွေအတ္တိရှိ၏ဒုက္ခဒဒုက္ခဒနာသူစရိုက်တရားဒုစရိုက်တရားကုသိုလ်တရားအကုသိုလ်တရားဖြစ်ကြကုန်သောကာမနာကံတို့ဤဖလံဝိပါကောအကျိုးရင်အကျိုးပြသည်အတ္တိရှိ၏မမ္မာဒိဋ္ဌိအယူရှိနေတဲ့ပုဂ္ဂိုလ်တို့ကဒါနရဲ့အကျိုးတရားဆိုတာရှိတယ်
သေးသေးလှူတဲ့ဒါနရဲ့အကျိုးတရားဆိုတာလည်းရှိတယ်ကြီးကြီးလှူနေတဲ့ဒါနရဲ့အကျိုးတရားဆိုတာလည်းရှိတယ်အဲ့ဒါတွေကိုကျိုးမွေးလှူဒန်းနေတဲ့အကျိုးတရားဆိုတာလည်းရှိတယ်ဒုစရိုက်တရားရဲ့အကျိုးတရားဒုစရိုက်တရားတို့ရဲ့အကျိုးတရားကုသိုလ်တရားတို့ရဲ့အကျိုးတရားအကုသိုလ်တရားတို့ရဲ့အကျိုးတရားတွေဆိုတာလည်းရှိတယ်အဋ္ဌိအယံလောကအယံလောကဤလောကသည်အဋ္ဌိရှိ၏ဒီလောကရှိတယ်ဆိုတာကဓမ္မနောလောကကနေဒီလောကလာပြီးဖြစ်တဲ့တ attva ဆိုတာလည်းရှိတယ်အဋ္ဌိပရောလောကပရောလောကပရောလောကဟုခေါ်ဆိုတဲ့ဓမ္မနောလောကသည်အဋ္ဌိရှိ၏ဘာပြောတာလဲဒီလောကကနေပြီးတော့သန္တရာခိမဆုံးတဲ့ပုဂ္ဂိုလ်တွေဟိုဓမ္မနောလောကမှာသွားဖြစ်တယ်ဆိုတာလည်းရှိတယ်တခြားစัจ java လာတွေပေါ့နော်အဋ္ဌိမတ္တအမိဘော၌ပြုစုလုပ်ကျွေးအပ်တဲ့အမိအဘော၌ပြုစုပြုထောင်ထားတဲ့ကောင်းမှုမကောင်းမှုတို့ရဲ့အကျိုးတရားသည်အဋ္ဌိရှိ၏ပိဒအဖဘော၌ပြုစုပြုထောင်ထားတဲ့ကောင်းမှုမကောင်းမှုတို့၏အကျိုးတရားသည်အဋ္ဌိရှိ၏အမေကိုယုသေးစွာပြုစုလုပ်ကျွေးမယ်အဖေကိုယုသေးစွာပြုစုလုပ်ကျွေးမယ်ဆိုရင်ကုသိုလ်ဖြစ်တယ်ထိုကုသိုလ်ရဲ့အကျိုးတရားဟာသင်ရှားရှိတယ်အမေကိုပြင်မမယ်အဖေကိုပြင်မမယ်ဆိုလို့ရှိရင်မကောင်းတဲ့အကုသိုလ်တရားတွေဖြစ်မယ်ထိုအကုသိုလ်တရားတွေရဲ့အကျိုးတရားတွေသင်ရှားရှိတယ်လို့ဒီလိုလက်ခံတယ်ဒါကိုသမ္မာဒိဋ္ဌိလို့ဘုရားသတ်မှတ်ပေးတယ်နော်နောက်တစ်ခုပါလဲအဓိတတဩဘပါတိကသုတိပြီးနောက်အသက်တဖန်ပရိသန္တိတည်နေကြတဲ့တတ္တဝါတို့ဒီတန်တိရှိကြလေကုန်၏ဩဘပါတိကသုတိပြီးနောက်ပရိသန္တိတဖန်တည်နေကြကုန်သောတတ္တဝါတို့သည်အဋ္ဌိရှိကြလေကုန်၏ပရိသန္တိနေပြီးနောက်တဖန်သန္တရာခိမဆုံးသေးလို့ထပ်ပြီးပရိသန္တိနေရမယ်တတ္တဝါတွေဆိုတာရှိတယ်ဒီလိုယုံကြည်တယ်အဋ္ဌိလောကေသမဏဗြဟ္မဏသမေကတသမ္မာပရိပါဏယေဣမိသလောကပရိသလောကတယအဘိညာသစ္စိကတဝပဝေတိတိလောကီလောက၌သမေကတအငြိအညွတ်ကျင့်ကြကုန်သောသမ္မာပရိပါဏကောင်းမွန်ရိုသေစွာကျင့်ကြကုန်သောဣမိသလောကဤလောကကို၎င်းပရိသလောကဓမ္မလွန်လောကကို၎င်းအဘိညာထုသောဉာဏ်ဖြင့်ထိုတွင်သိမြင်ကြကုန်သည်ဖြစ်၍သစ္စိကတဝမျက်မှောက်ပြုနိုင်ကြကုန်၍ပဝေတင်တိဟောကြားနိုင်ကြကုန်၏ယေသမဏဗြဟ္မဏအကျင့်သမဏဗြဟ္မဏတို့သည်ဣမိသလောကဤလောကယေသမဏဗြဟ္မဏအကျင့်သမဏဗြဟ္မဏတို့သည်တမေကတအငြိညွှတ်ကျင့်ကြကုန်သည်ဖြစ်၍သမာပိဋိပါဏကောင်းမွန်ရိုသေစွာကျင့်ကြကြကုန်ပွားများအထောက်ကြကုန်သည်ဖြစ်၍ဣမိသလောကဤလောကကို၎င်းပရိသလောကဓမ္မလွန်လောကကို၎င်းတရားကိုယ်တိုင်အပညာထူသောဉာဏ်ဖြင့်ထွေးဖောက်သိမြင်ကြကုန်၍သစ္စိကတဝမျက်မှောက်ပြုနိုင်ကြကုန်၍ပဝေတင်တိဟောကြားပြသနိုင်ကြလေကုန်၏လောကီလောက၌တထရူပထိုကဲ့သို့သဘောရှိကြကုန်သောတေသမဏဗြဟ္မဏထိုသမဏဗြဟ္မဏအမိရတဲ့သူတော်ကောင်းတို့သည်အတ္တိရှိကြလေကုန်၏လောကမှာကောင်းမွန်အညီအညွတ်ကျင့်တဲ့အတွက်ကောင်းမွန်ရိုသေစွာကျင့်တဲ့အတွက်ဤလောကကို၎င်းဓမ္မလွန်လောကကို၎င်းကိုယ်တိုင်ထိုသောဉာဏ်ဖြင့်ထွန်းပေါက်သိမြင်ပြီးမျက်မှောက်ပြုပြီးတော့ဟောကြားပြတာအဆိုးဆုံးမှနိုင်တဲ့သမဏဗြဟ္မဏအမိရတဲ့သူတော်ကောင်းတွေဟာလောကမှာရှိပါတယ်လို့ဒီလိုလက်ခံတယ်ဘုရားရှိတယ်သဗ္ဗညွတ်သမဏဗုဒ္ဓဘုရားရှင်တွေရှိတယ်ဘုရားရှိတဲ့တပိသာဝကတွေရှိတယ်အရိယာသူတော်ကောင်းတွေရှိတယ်ဒါပညာရတဲ့သူတော်ကောင်းတွေရှိတယ်လို့ဒီလိုလက်ခံတယ်သူတို့ကတော့တစ်ဖက်ပုဂ္ဂိုလ်တွေကတော့လက်မခံဘူးနော်ဒါကသမ္မာဒိဋ္ဌိဆိုပြီးတော့မြတ်စွာဘုရားကသတ်မှတ်ပေးတယ်အဲ့တော့ဒီသမ္မာဒိဋ္ဌိရဲ့အစဉ်လေးကိုကြည့်လိုက်ရင်တော့အစဉ်စဉ်ခွဲရမယ်သဘောတော်ရှိတယ်ဒီတော့ဒီမှာဒါနရဲ့အကျိုးတရားရှိတယ်ဆိုတော့ဘယ်လိုလုပ်ပြီးသိလဲဒုစရိုက်တရားလို့ခေါ်ဆိုအပ်တဲ့သီလရဲ့အကျိုးတရားတွေရှိတယ်ဆိုတာလည်းဘယ်လိုလုပ်သိလဲအမေအဖေမိဘတွေအပေါ်မှာပြုစုလို့ကျွေးတဲ့ကျင့်ဝတ်ပฏิပတ်တွေဟာလည်းသီလကျင့်တဲ့တစ်မျိုးဖြစ်ပါတယ်ဒါနကျင့်စဉ်ထဲမှာလည်းအကျိုးဝင်နေတာဝင်တယ်နော်အဲ့တော့ဒီကျင့်ဝတ်ပฏิပတ်တွေရဲ့အကျိုးတရားရှိတယ်လို့ဘယ်လိုလုပ်သိလဲခုနကမဂ္ဂင်7ပါးအကျင့်မြတ်တရားတွေကိုညီညီညွတ်ညွတ်ကောင်းမွန်ရိုသေစွာကြည်ကြံကြုတ်ကိုပွားများအထောက်တဲ့အတွက်သဗ္ဗညုသမ္မာသမုဒ္ဒဘုရားရှင်အဖြစ်တော့ရောက်ရှိသွားတဲ့သူတော်ကောင်းတွေရှိတယ်အရိယာသူတော်ကောင်းတွေရှိတယ်သိတယ်ဘယ်လိုလုပ်သိလဲအဲ့ဒီသိနည်းကိုသမ္မာဒိဋ္ဌိလို့ဘုရားရှင်ကပြောနေတော့ဒီသမ္မာဒိဋ္ဌိမှာအဆင့်တွေကတော်တော်များများတော့ဝင်လာပါတယ်နော်နံပါတ်1ကတော့ဒီနေရာမှာဆရာသမားတွေရဲ့အပြောမိဘတွေရဲ့အဆိုးဆုံးမှမှုနဲ့အခြေတည်ပြီးတော့ကံကံရဲ့အကျိုးဆိုတာရှိတယ်လို့မိမိကလက်ခံယုံကြည်လိုက်တယ်အဲ့ဒီလိုအသိကတော့ဒါသူများအပြောနဲ့လွမ်းပြီးသိရတဲ့အသိပဲအဲ့ဒီသမ္မာဒိဋ္ဌိလက်ကောင်းပါတယ်သူကအခြေခံပဲကောင်းတယ်ဆိုပြီးနဲ့အဆင့်အလွန်မြင့်တယ်လို့တော့မပြောလို့ဘူးကံရဲ့အကျိုးကိုတတ်သိနားလည်နေတဲ့သူများအပြောနဲ့လွမ်းနေရတဲ့သမ္မာဒိဋ္ဌိမြတ်တာဖြစ်တယ်အဲဒီကနေစိတ်တစ်စိတ်တက်လိုက်တော့မိမိကယုတ်ဒိဏန်နေသိပြီအကြောင်းတရားအကျိုးတရားတွေသိပြီအကြောင်းတရားဒီထင်ရှားဖြစ်ခြင်းကြောင့်အကျိုးယုတ်တွေနန္ဒီထင်ရှားဖြစ်ပုံကိုဟုတ်တိုင်းမှန်စွာသိပြီအဲ့ဒီအတိကြတော့
အဆင့်မြင့်သွားပြီဒါတမ္မာဒိဋ္ဌိကကိုယ်တိုင်သိတဲ့တမ္မာဒိဋ္ဌိဖြစ်တယ်နာမပရမယုတ်တိနာနေကိုပရမစိတ်ဟုတ်တိုင်းမှန်စွာသိတာကတော့နာမရူပပရိက္ခတမ္မာဒိဋ္ဌိဒီနည်းအားဖြင့်ဒုက္ခသစ္စာကိုသိတဲ့ဒုက္ခိဉာဏ်အယဒုက္ခသစ္စာကိုသိနေတဲ့တမ္မာဒိဋ္ဌိပဲအတိတ်ကပြုစုပြုထောင်ခဲ့တဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေကြောင့်ပိစုပန်မှာလဲဝိညာဉ်နဲ့သလနာဖတ်တာဝေဒနာလို့အမိတတ်ထားတဲ့ဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံပိစုပန်မှာပြုစုပြုထောင်နေတဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေထင်ရှားရှိနေခြင်းကြောင့်နောအနာဂတ်မှာဒုက္ခသစ္စာအမိရနေတဲ့ဝိညာဉ်နဲ့သလနာဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပုံကိုမိမိကိုယ်တိုင်တမ္မာဒိဋ္ဌိဉာဏ်ဖြင့်ထွန်းဖောက်သိတယ်အဲ့ဒီသိနည်းကတော့ကံကိုင်းအကျိုးကိုတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိတဲ့အတွက်ဒီသိနည်းကတော့အဆင့်ခုနကလို့ဆရာအပြောနဲ့လွမ်းရတဲ့အသိမိဘရဲ့ဆိုဆုံးမှချက်နဲ့လွမ်းပြီးသိရတဲ့အသိစာရင်သူကတော့ပို့ပြီးအဆင့်မြင့်မသွားဘူးလားမြင့်သွားတယ်ယုတ်တိဏ္ဍိကိုဟုတ်တိုင်းမှန်စွာသိတာကိုတော့သိတဲ့တမ္မာဒိဋ္ဌိကိုတော့နမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်အကြောင်းတရားအကျိုးတရားတွေကိုအဋ္ဌိဏကပိစ္ဆုပန်ကာလ၃ပါးလုံးမှာထိုးထွင်းသိနေတာကိုတော့ပစ္စယပရိက္ခဉာဏ်လို့ခေါ်ပါတယ်နော်တမ္မာဒိဋ္ဌိတွေပဲအဲ့ဒီတမ္မာဒိဋ္ဌိကအဆင့်နည်းနည်းပုံမြင့်သွားပြီအတွင်းသဖြင့်တော့ဘုရားရှင်ကဒီဘက်မှာအဲ့ဒီအဆင့်လောက်အထိရည်ညွှန်းထားတယ်နော်သို့တော့အဲ့ဒီကနေရှေ့တစ်ဆင့်တက်လိုက်လို့ရှိရင်ဘာရှိမလဲဒီတမ္မာဒိဋ္ဌိဉာဏ်ရရှိအတွက်သူတော်ကောင်းတွေဟာအများအားဖြင့်တော့ဝိပဿနာတမ္မာဒိလို့ခေါ်တဲ့ဥပ္ပဇ္ဇရဇံအပ္ပနာတမ္မာဒိလို့ခေါ်တဲ့အပ္ပနာဇံတစ်ခုကိုရရှိအောင်တော့ပထမကြိုးစားရပါတယ်နော်အဲ့ဒီတမ္မာဒိဋ္ဌိမျိုးကိုတော့ဇာနာတမ္မာဒိဋ္ဌိလို့ခေါ်တယ်သူကတော့ဘယ်နှကကာမတက္ကရာတမ္မာဒိဋ္ဌိလို့ခေါ်ဆိုအပ်တဲ့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်တဲ့တော့နည်းနည်းလေးအဆင့်နှိမ့်နေလို့တော့ပြောနိုင်ပါတယ်နော်ဇာနာတမ္မာဒိဋ္ဌိအဲဒီကနေပြီးတော့မှခုနကနာမရူပပရိက္ခဉာဏ်ပစ္စယပရိက္ခဉာဏ်လို့ခေါ်ဆိုအပ်တဲ့တမ္မာဒိဋ္ဌိအဲဒီကနေရှေ့တစ်ဆင့်တက်လိုက်တဲ့အချိန်ကကြတော့ဘာလုပ်လဲဒီယုတ်တွေဒီနာနေဒီအကြောင်းတရားဒီအကျိုးတရားတွေအနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဝိပဿနာတမ္မာဒိဋ္ဌိဉာဏ်ဖြင့်ဟုတ်တိုင်းမှစွာထိုးထွင်းသိအောင်တကယ်လက်တွေ့ဝိပဿနာရှုပြီးအဲ့ဒီအချိန်ခါမှာဝိပဿနာတမ္မာဒိဋ္ဌိဉာဏ်တွေပေါ်လာပြီးဒီတမ္မာဒိဋ္ဌိကဘို့အဆင့်မြတ်တယ်ခုနကနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်နေတဲ့ပို့ပြီးတော့အဆင့်မြတ်သွားတဲ့ဝိပဿနာတမ္မာဒိဋ္ဌိဖြစ်ပါတယ်အဲ့ဒီဝိပဿနာတမ္မာဒိဋ္ဌိကနေပြီးတော့ရင့်ကျက်လာတဲ့အခါဝိပဿနာဉာဏ်တို့ရဲ့အဆုံးမှာအရိယာမေဉာဏ်ပေါ်လာမယ်အဲ့ဒီအရိယာမေဉာဏ်နေရှင်တွဲနေတဲ့အဲ့ဒီအရိယာမေဉာဏ်ကိုတော့မေဃတမ္မာဒိဋ္ဌိလို့ခေါ်ပါတယ်အရိယာမေဉာဏ်ပြီးတာနဲ့ဘုံဉာဏ်တန်းပြီးတော့ကြာတယ်နော်ဘုံစိတ်တွေတန်းပြီးဖြစ်တယ်အဲ့ဒီအရိယာဘုံနဲ့ရှင်တွဲနေတဲ့ဉာဏ်ကိုတော့ဖလတမ္မာဒိဋ္ဌိလို့ခေါ်ပါတယ်အဲ့ဒီမေဃတမ္မာဒိဋ္ဌိဖလတမ္မာဒိဋ္ဌိအမြင်ရနေတဲ့ဒီတမ္မာဒိဋ္ဌိဉာဏ်ကြီးကဘာကိုလှမ်းပြီးထိုးထွင်းသိတယ်လို့မေးတော့အသင်္ကရတအငိမ့်တဲ့နိဗ္ဗာန်တရားတော်မြတ်ကြီးကိုလှမ်းပြီးတော့ထိုးထွင်းသိနေတယ်သူကအဆင့်အမြင့်ဆုံးတမ္မာဒိဋ္ဌိတွေပဲနော်အဲ့တော့အဲ့ဒီတမ္မာဒိဋ္ဌိတွေအဆင့်အထိသူတော်ကောင်းတို့ကကြိုးစားနှိမ်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲမြတ်စွာဘုရားရှေ့တဆင်ပြီးတဆင်ဟောနော်ကဲတဲကတော့ကာကိုဖြင့်ကာကုပြောလိုက်တဲ့ဥစ္စာကဘာလဲစိတ်ဖြင့်ဓမ္မစရိယသမစရိယညံ့ညံ့တတာကျင့်ရမယ်ကျင့်ဖို့သူ့စိတ်တရားဘယ်နှပါးရှိလဲ၃ပါးအနဘိဇာအဗျာပါဒသမ္မာဒိဋ္ဌိလို့ခေါ်ပါတယ်နော်ကဲအဲ့ဒီသူစိတ်က၃ပါးဆိုတော့ပေါင်းလိုက်တော့အလုံးသူစိတ်တရားဘယ်နှပါးဖြစ်သွားလဲ10ပါးကာယသူစိတ်က3ပါးဝစီသူစိတ်က4ပါးမနောသူစိတ်က3ပါးအဲ့ဒီသူစိတ်တရားတွေကိုဒါကနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခဉာဏ်ဒီနှစ်ပါးအထိဝိပဿနာလို့မခေါ်သေးပါဘူးနော်အလုံးကတော့သူကသီလကျင့်စဉ်ထဲမှာသိကြပြီးတော့မြတ်စွာဘုရားရည်တွေ့ထားပါသေးတယ်မြတ်စွာဘုရားဗာစေဟောလေအာကင်ခိယစေခပတယောဓမ္မစာရိသမစာရိဘောဝတဟံကာယတပိတပရမရဏခတ္တိယမဟာတလနသဗျတဥပပိစိယန္တိဌာနခောပဏိတံဝိဇ္ဇတိယံသောကာယတပိတပရမရဏခတ္တိယမဟာတလနသဗျတဥပပိစိယတံကိတဟိတုတတ္ထဟိသောဓမ္မစာရိသမစာရိခပတယောတယကတုဓမ္မဇာရီဓမ္မကိုကျင့်လေရှိတဲ့ပုဂ္ဂိုလ်သည်ဓမ္မဇာရီမြတ်မြတ်တရညီညီညွတ်ညွတ်ကျင့်လေရှိတဲ့ပုဂ္ဂိုလ်သည်အဟံဂတိကာယတကုခန္ဓာဤပိဋကပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသည်လုံးဒီမနောကလ၌ခတ္တိယမဟာတလနံခတ္တိယမဟာတလအမိရတဲ့တထေတို့ဤဟာဗျတံအပေါအဖောဤအဖြစ်တို့ဥပပိစေယံကာယရပါမှုကဟောဝတ္တဩကောင်းလေစွာဣတိဤသို့လျင်စေအကင်ခိယအကယ်၍များလူလန်းတောင်းတခဲ့သည်ဖြစ်냐အံစဉ်းစားကြည့်လားနော်
ငါဟာခန္ဓာကိုယ်ပြည့်စည်ပြီးဒီမှနောက်ကလ၌ဒီပြီးဒီမှနောက်ကလ၌ခတ္တယမဟာသလအမိရတဲ့မင်းတတိတကြွယ်တို့ရဲ့အပေါင်းအဖော်ဖြစ်လို့ပရိသန္တိအဖြစ်ကရောက်တည်နေရမယ်ဆိုရင်သိကောင်းမယ်လို့ဒီလိုမြတ်စိတ်ထက်ကလွတ်လပ်တောင့်တခဲ့မယ်ဆိုရင်နော်ဘာဖြစ်မလဲခန္ဓာကိုယ်ပဏိတဝိဇ္ဇတိယံသောကသဗ္ဗေဒပရမရဏခတ္တယမဟာသလနာသာပြတဥပပိစိယယံသောထဘဂဝတိခန္ဓာကိုယ်ခန္ဓာဤပေတပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေသင်လွန်ဒီမှာနောက်ကလာ၌ခတ္တယမဟာသလနာမင်းတထေတကြွယ်တို့ဤသဟမြတ်တအပေါင်းအဖော်ဤအဖြစ်တို့ယံဥပပိစေယအကျင့်ပရိသန္တိအဖြစ်ကရောက်ဒီနေလျာဤဧတံဤပရိသန္တိအဖြစ်ကရောက်ဒီနေရာချင်းဆိုတဲ့ဤသဘောတရားသည်ဧတံဌာနဤပရိသန္တိအဖြစ်ကရောက်ဒီနေရာချင်းဟုခေါ်ဆိုအပ်တဲ့ဤအကြောင်းတရားသည်ဝိဇ္ဇတိထင်ရှားဧကံရှိသည်သာလင်သည်အကယ်၍မိမိကဒီဓမ္မစာရီတရားကိုကျင့်နေတဲ့ပုဂ္ဂိုလ်ဓမ္မစာရီမြတ်မြတ်တရညီညီညွတ်ညွတ်ကျင့်နေတဲ့ပုဂ္ဂိုလ်ဟာကွယ်လွန်ပြီးတဲ့နောက်မင်းတထေတကြွယ်တို့ရဲ့အပေါင်းအဖော်ဖြစ်သောပရိသန္တိအဖြစ်ကရောက်တည်နေရမယ်ဆိုရင်သိကောင်းမယ်လို့စိတ်ထက်ကလွတ်လပ်တောင့်တခဲ့ရင်ထိုပုဂ္ဂိုလ်ရဲ့တောင့်တချက်ဒီတောင့်တသည့်အတိုင်ဖြစ်နိုင်တဲ့အကြောင်းရှိနေတယ်။ဘာကြောင့်လဲ။တံကိတာဟိတုတတ္တဟိသောဓမ္မစာရီဓမ္မစာရီတန်ထိုကဲ့သို့ဖြစ်ခြင်းဒီကိတာဟိတုအဘဲအကြောင်းကြောင့်ဒီဟောမကသောထိုတရားကိုကျင့်လေဓမ္မစာရီတရားကိုကျင့်လေရှိသောဓမ္မစာရီတရားညီညီညွတ်ညွတ်မြတ်မြတ်တတ်တာကျင့်လေရှိသောသောထိုပုဂ္ဂိုလ်သည်တတ္တဟိထိုကဲ့သို့တန်လင်းခြင်းသည်ဧကံဖြစ်နိုင်တဲ့အကြောင်းရှိခြင်းကြောင့်ဒီဘာဖြစ်လို့လဲဟိုဘက်ကတရားသုတ်တန်တစ်ခုကြတော့မြတ်စွာဘုရားပုံစံလေးတစ်မျိုးနဲ့ဟောထားတယ်နော်ဧဇတိဘေခဝေသီလဝတ္တောစေတောပတိတိဝိသုဒ္ဓတ္တဘေခွေခြေတယံတို့ဝိသုဒ္ဓတ္တသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တောသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပတိတိစိတ်ရဲ့တောင့်တချက်ဟူသမျှသည်ဧဇတိမချိုဧကံပြည့်စုံတတ်ပေ၏အတူတူပဲစီပုံစံမယ်နော်သီလတွေစင်ကြယ်နေတဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင့်တချက်ဟူသမျှသည်မချိုဧကံပြည့်စုံတတ်တယ်ဒီလိုဘုရားဟောထားတယ်ဒီလိုဟောကြားချက်ကလေးတွေကိုတချို့ကတော့ပုံစံတစ်မျိုးနဲ့ပြောကြပါတယ်နော်ကဲနောက်တစ်ခုအဲ့ဒီပုံစံတစ်မျိုးနဲ့ပြောတာလေးကိုပြီးတော့မှဥစဉ်ထပ်ပြီးပြောမယ်ကဲနောက်တစ်ခုကအကယ်၍များမင်းတတိတကြွယ်ဘဝကိုမသိပြီးအားမရလို့ပုံနာတတိတကြွယ်ဘဝကိုလိုချင်နေဆိုရင်တော့ငါးပတိတတိတကြွယ်ဘဝကိုလိုချင်နေဆိုရင်လည်းမရနိုင်ဘူးလားရနိုင်တယ်လို့ဘုရားဆက်ဟောတယ်နောက်တစ်ခုဒီတထေမျိုးတွေကလူလောကမှာရှိနေတဲ့ဒီဒါနံပါတ်1တထေကတော့ခတ္တိယမဟာသလပဲမင်းတထေတကြွယ်တွေပဲနံပါတ်2တထေတွေကတော့ဗျမနမဟာသလပဲပုံနာတထေတကြွယ်တွေပဲနံပါတ်3တထေတကြွယ်တွေကတော့ငါးပတိမဟာသလခေါ်တဲ့ရိုးရိုးဂုံတဲ့တထေတကြွယ်တွေပဲအဲဒီကားတွေကိုလည်းအလိုမရှိပါဘူးအကယ်၍စတုမာရဲ့နတ်ပြေကိုအလိုရှိခဲ့တယ်ဆိုရင်လည်းရနိုင်တယ်တာဝရိနာယာမတုတိတာနိမန္နရတိပရဏိမိတဝတ္တဟောတိခေါ်တဲ့နတ်ပြည်6ဓာတ်ကိုလောလတောင့်တခဲ့တယ်ဆိုရင်လည်းရနိုင်တယ်ဒီတဲ့တိစိတ်တပြီပြမပြေကိုလောလတောင့်တခဲ့တယ်ဆိုရင်လည်းရနိုင်တယ်မြတ်စွာဘုရားဆက်ဟောတယ်နော်အဲဒီကနေပြီးတော့ဒီပြမပြေကိုတွေမကသေးဘူးမိမိကရှင်းတစင့်တက်ပြီးတော့အရတ္တမေအရတ္တဖို့တို့ရဲ့ဂုံညာဖြစ်တဲ့နိဗ္ဗာန်ကိုလောလတောင့်အရတ္တဖို့အရတ္တမေအရတ္တဖို့ကိုလောလတောင့်တာပါတယ်အရတ္တမေအရတ္တဖို့ဖြင့်မျက်မှောက်ပြုအပ်တဲ့နိဗ္ဗာန်ကိုသာအလိုရှိပါတယ်ဆိုရင်လည်းရနိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဆက်ပြီးတော့ဟောထားပါတယ်အခြေခံတဲ့ကဘာလဲသူစိတ်တရား10ပါးကိုအခြေခံနေတယ်ဘာဖြစ်လို့ဒီလောက်အထိရနိုင်ရတယ်လဲဆိုတာကိုနော်အထက်ကရာဆရာတော်ကဒီနေရာမှာရှင်းလင်းတင်ပြထားပါတယ်နော်အဲဒီတော့ဒီနေရာမှာဒီသူစိတ်တရား10ပါးကိုအခြေခံပြီးရရှိနိုင်တာကတော့ကာမဝဆရနတ်ပြည်6ဓာတ်ပဲတည့်ရောက်နိုင်ပါတယ်ခုနကသူစိတ်တရား10ပါးနဲ့မှကြည့်တကယ်သမ္မာဒိဋ္ဌိဉာဏ်ဒီအစစ်အမြင့်ဆုံးပဲယုတ်ဒီဉာဏ်ဒီကိုသမ္မာဒိဋ္ဌိဉာဏ်နဲ့ဟုတ်တိုင်းမှန်စွာသိတယ်ပရမတ်ဆက်အောင်အကြောင်းတရားအကျိုးတရားတွေကိုလည်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ဟုတ်တိုင်းမှန်စွာသိတယ်ဒါအစစ်အမြင့်ဆုံးပဲဒီနေရာမှာသူစိတ်တရားထဲမှာအရိကနေစိတ်တစ်စိတ်တက်လိုက်တဲ့အချိန်ခါကျတော့မိမိကဒီသမ္မာဒိဋ္ဌိဉာဏ်တွေကိုအခြေခံပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီးပြတော့မယ်ဆိုရင်ဇန်ဒီကိုရအောင်ကြိုးစားတယ်ပထမဆိုကြပါစို့နော်ဇန်ဒီကိုရအောင်ကြိုးစားလိုက်ရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာဇာနသမ္မာဒိဋ္ဌိခေါ်တဲ့တရားတွေပေါ်လာပြီဇာနသမ္မာဒိဋ္ဌိတရားတွေပေါ်လာတဲ့အခါမှာပရမဇန်ကိုပွားကြရင်ပရမဇန်နဲ့ထိုက်တန်နေတဲ့ပရမဇန်ပုံတွေကိုရောက်မယ်ဒုတိယဇန်စနေကိုပွားကြရင်လည်းဒုတိယဇန်စသည်ဖြင့်ဒုတိယဇန်ပုံစသည်ကိုရောက်မယ်ယူဘဝဒရဇန်နေမကဘူးမိမိကအရုပဇန်နေကိုဆက်လက်ပြီးပွားများအထုမယ်ဆိုရင်လည်းအရုပဘုံတွေအထိရောက်နိုင်တယ်ဒီလိုမှမဟုတ်ဘဲနဲ့မိမိကဒီဇန်တွေကိုဝိပဿနာရဲ့အခြေပါရကပြုပြီးတော့ဝိပဿနာတို့ကုခဲ့မယ်ဆိုလို့ရှိရင်လေပါရမီရလျော်စွာမညာဘုံညာနေကိုအစစ်စစ်မရနိုင်ဘူးလားရနိုင်တယ်ရခဲ့မယ်ဆိုလို့ရှိရင်လည်းမိမိကအကယ်၍အနာဂတ်မညာဘုံညာအထိဆိုင်ခဲ့ပြီးဆိုကြပါစို့နော်
ဇန်ဒီကိုခြေတီးအနာဂမိမညာဘုံညာဆိုင်ခဲ့မယ်ဆိုလို့ရှိရင်လည်းမိမိကလွတ်လပ်တောင့်တခဲ့ရင်သုဒ္ဓဝတ္တမြမအပြည့်အထိရောက်နိုင်တယ်အဲ့ဒါကလည်းမိမိကမလိုချင်ပါဘူးအရဟတမေအရဟတဖို့ကိုပဲလွတ်လပ်တောင့်တပါတယ်ဆိုလို့ရှိရင်လည်းဘာဖြစ်လဲရူပဝဇ္ဇရာရူပရူပိဇာနာပါရကံခတဝဝိပဒနာဝိတ္တဝအရဟတပပုနာတိရူပရူပိဇာနာရူပဝဇ္ဇရာဇရအရူပဝဇ္ဇရာဇန်တို့ကိုပါရကံကတဝဝိပဒနာဤအခြေပါရကအကြောင်းရင်းပြု၍ဝိပဒနာညာကိုဝိတ္တဝဒုပါစေနိုင်ခဲ့သည်ရှိသောအရဟတဖို့သောပပုနာတိဆက်ရောက်နိုင်ပါပေ၏ဒီမိမိကလူပြည်နတ်ပြည်ပြမပြည်လူချမ်းသာချမ်းသာပြမချမ်းသာခေါ်တဲ့ဒီချမ်းသာတွေလည်းချမ်းသာနဲ့ချမ်းသာမြမချမ်းသာတွေကိုမိမိကလိုလားတောင့်တမှုမရှိပါဘူးအရဟတမေအရဟတဖို့ချမ်းသာနိဗ္ဗာန်ချမ်းသာကြီးကိုသာလိုလားတောင့်တပါတယ်ဆိုရင်လေဒီမိမိရရှိထားတဲ့ရူပဝဇ္ဇရဇံအရူပဝဇ္ဇရဇံဒီကိုဝိပဿနာရဲ့အခြေပါရကပြုပြီးတော့ဝိပဿနာဘာဝနာကမ္မထန်တွေကိုဆက်လက်ပြီးသိပြန်ခဲ့မယ်ဆိုရင်လေအရဟတမေအရဟတဖို့ဒီဆက်ရောက်နိုင်ပါတယ်ဆိုပြီးတော့ဒီလိုဟောထားပြီးတော့ဒီတရားတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်အခြေခံကဘာလဲဓမ္မစရိယခေါ်တဲ့သူစရိုက်တရား7ပါးကိုစနစ်တကျရိုးရိုးတည်တည်ညီညွတ်ညွတ်မြတ်မြတ်တတ်တာရှင်းရင်းမယ်ဒါကြောင့်ဒီသီလကျင့်စဉ်ဒီသာသနာတော်မှာအလွန်အရေးမကြီးဘူးလားကြီးပါတယ်ဒါကြောင့်သီလဝတ္တောဇဂတိနာပရိကာမဣဇတိသီလဝတ္တောဇသီလရှိတဲ့ပုဂ္ဂိုလ်ရဲ့သာနာ၌လည်းပဲဂတိနာပရိကာမကတိုင်းပရိကာတိဣဇတိမချွတ်ဧကံပြည့်စည်ပြည့်စုံ၍လာတတ်ပါပေ၏ပုဂ္ဂိုလ်တယောက်သီလသာရှိပါစေသီလရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှဒီကတိုင်းပရိကံဘာဝနာလုပ်ငန်းချက်တွေဟာပြည့်စည်ကိုလာနိုင်တယ်ဒီလိုဘုရားဟောထားဒီတော့ဘုရားတို့ဒီမှာတချို့ကဘာပြောလဲငရဲနဲ့ခြောက်ပြီးတော့နတ်ပြည်နဲ့မြောက်နေတယ်ဆိုပြီးဒီစကားလေးပြောကြတယ်ခုဘုရားရှင်ကတန်းငရဲနဲ့လည်းမခြောက်လိုက်ဘူးလားခြောက်ပါတယ်နတ်ပြည်နဲ့လည်းမြောက်မပြဘူးလားပြပါတယ်ဒါပေမဲ့မိမိအလိုရှိမှာပါနော်ငရဲနဲ့ခြောက်တာကတကယ်ခြောက်သလားလို့မေးတော့မဟုတ်မကြောက်တဲ့ပုဂ္ဂိုလ်တွေအတွက်တော့နည်းနည်းတော့ခြောက်ရတာပေါ့မဟုတ်ဘူးလားဘယ်နဲ့တော့ဒီလက်ရှိနေမကြောက်တဲ့ပုဂ္ဂိုလ်လို့ဘုန်းကြီးပြောတာသဘောပေါက်ကြလားဟမ်သဘောပေါက်ကြလားဒီမကြောက်တဲ့ပုဂ္ဂိုလ်တွေအတွက်တော့ဟာဒီလိုဖြစ်တတ်တယ်ဆိုတာတော့ပြောမပြနိုင်ဘူးလားပြောပြနေတာပေါ့နတ်ပြည်နဲ့မြောက်တယ်ဆိုတာလည်းတကယ်မြောက်တာတော့မဟုတ်ပါဘူးရောက်နိုင်တဲ့စွမ်းအားရှိပုံကိုပြောနေတာမှန်မိမိကဘာလုပ်မလဲသမ္မာဒိဋ္ဌိမိမိမှာရှိဖို့လိုတယ်အဲ့ဒီသမ္မာဒိဋ္ဌိဒီခုနကပြောခဲ့တဲ့နာမရူပပရိစ္ဆေဒဉာဏ်လို့ခေါ်ဆိုအပ်တဲ့သမ္မာဒိဋ္ဌိပြည့်စရာပရိကဉာဏ်ဆိုလို့ခေါ်ဆိုအပ်တဲ့သမ္မာဒိဋ္ဌိကာမတက္ကရာသမ္မာဒိဋ္ဌိပေါ့ဒီသမ္မာဒိဋ္ဌိဉာဏ်သာရရှိပါစေအတိတ်ဆက်ဆက်အနာဂတ်အဆက်ဆက်ဆုံးသည့်အထိအကြောင်းတရားအဆက်ဆက်ထင်ရှားရှိနေကြကြောင့်အကျိုးတရားအဆက်ဆက်ထင်ရှားဖြစ်ပုံကိုသမ္မာဒိဋ္ဌိဉာဏ်ဖြင့်ကိုယ်ရမျက်မှောက်ထွန်းပေါက်သိနေတဲ့ပုဂ္ဂိုလ်အဖို့၆တယ်ဆိုတဲ့စကားမြောက်တယ်ဆိုတဲ့စကားတွေဒီအတိတ်ပဲရှိအောင်မလားမရှိတော့ဘူးဘယ်လိုသာဖြစ်သွားမလဲဘုရားရှင်ဒီအမှန်တရားကိုသာသစ္စာတရားကိုသာဟောကြားပြတာပေးနေပါတယ်ဆိုတာကိုကိုယ်တိုင်လက်ခံသွားနိုင်လိမ့်မယ်ဒါအဲ့ဒီအဆင့်အထိမိမိကရောက်အောင်ကြိုးစားအထောက်မှုမရှိဘဲနဲ့ညံပြီးတော့ဝေဖန်နေခဲ့မယ်ဆိုလို့ရှိရင်မိမိကစင်ကန်းတော်တော်ဖြစ်မသွားနိုင်ဘူးလားဖြစ်သွားမယ်မိမိမှာမျက်လုံးမရှိဘူးနော်မှန်ကန်တဲ့အသိဉာဏ်သမ္မာဒိဋ္ဌိဉာဏ်ကိုမှရှိတာမရှိဘူးလောကကတော့ပြောနေကြတယ်သမ္မာဒိဋ္ဌိဆိုတဲ့ပညာသမ္မာဒိဋ္ဌိကိုပညာလို့လည်းခေါ်တယ်အာဒီပုဂ္ဂိုလ်ကပညာတတ်တယ်ဒီပုဂ္ဂိုလ်ကပညာရှိတယ်ပြောကြတယ်ဘုရားဆွလို့တဲ့ပညာအဆင့်ကိုပြောနေမရောက်ပါဘူးဘာဖြစ်လို့လဲဘုရားဆွလို့တဲ့ပညာကဘုရားဆွလို့တဲ့သမ္မာဒိဋ္ဌိကဒုက္ခေဉာဏံဒုက္ခသမုဒိယဉာဏံဒုက္ခនិရောဓိဉာဏံဒုက္ခនិရောဓဂ ामि နိယပရိပဒါယဉာဏံဆိုပြီးတော့ဘယ်နှချက်ရှိလဲ၄ချက်ဒုက္ခသစ္စာသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာသမုဒယသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာនិရောဓသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာនិရောဓခေါ်တဲ့ဒုက္ခချုပ်ရာនិရောဓနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂသစ္စာကိုသိနေတဲ့ဉာဏ်သည်သမ္မာဒိဋ္ဌိပညာပေါင်းလိုက်တော့ပညာမြတ်စွာဘုရားဘယ်နှမျိုးဟောလဲ၄မျိုးဒါကိုသရုပ်သစ္စာသမ္မာဒိဋ္ဌိလို့ခေါ်ပါတယ်နော်သမ္မာဒိဋ္ဌိဟူသည်များတို့ဒီသရုပ်သစ္စာသမ္မာဒိဋ္ဌိမှာလာပြီးအလုံးဥဒိတ်ကြပါတယ်အလုံးအကျုံးဝင်သွားတယ်ဥမာဇာဏသမ္မာဒိဋ္ဌိဆိုရင်ဇန်တရားဒိဋ္ဌိဘာသစ္စာထဲမှာဝင်တယ်လို့မေးတော့ဒုက္ခသစ္စာတရားထဲမှာအကျုံးဝင်ကြတယ်ဒုက္ခသစ္စာတွေကိုသာကိုယ်စီအောင်သိပါစေဇာဏသမ္မာဒိဋ္ဌိကိုသိတဲ့ဉာဏ်ဟာလည်းအဲ့ဒီထဲမှာအကျုံးဝင်မသွားဘူးလားဝင်သွားပြီနော်ဒါကြောင့်သူကဝိပဿနာသမ္မာဒိဋ္ဌိတွေကိုနှုတ်ဘယ်ထဲဝင်တယ်လို့မေးရင်လည်းသူကဒေမုမကဒုက္ခသစ္စာဆိုတဲ့အတိုင်းဘုံသုံးပါးအတွင်းမှာဖြစ်နေတဲ့တရားမှန်ရင်အကုန်လုံးဒုက္ခသစ္စာတရားတွေပဲ
Ari Dinarone and Yisologina, Allah Wibadran, Yanila Dugadisa, Mabionda, Johanna, Papiru. Trole, she being gendered, the Fiji, and is a caniere, the Vodiari, the Fini, Alunga, Dugadisa, no? Eraja, Piagini, the Adigo, Hore, a Bailima, Mandiadigo, the Hojan, the Bini, Jim Fide. Mayene Jobito, Nabin, and Yongidale, Hobabu, Mapa, Todo. The Mazria, so a Judiadi. Aradavo Ati, Lujanda, Najana, Vimajanda, Lucina Yanine, Aradavo, so a Judiadi, Yanine, Soye. Dini, Aradavo, Lola Donda, Varelo, Amikani, the Dragon, Mangain, the Mazria, correct, you, everybody go. You didn't like Nabi, Bibi, on the pigeon, Mulavula. Loade. The Mazria called it, Yada, needed, Nidu, Diadigole. You didn't Bibi, so the pigeon, Mulavula. Loabare, no? I gave you my pigeon, so in Papimale, he banged a better video, Mesovia. Oh, in go to Bali, Roga, Nipa, Mahota, Ada, Nuada, Dodan, no? Sadari Mani, Begueviani, Gadamani, Sadari, Ada, Nuada, Biambra, Nuada, Biandana, Biandogadi, Bian, Sedayando, Bizoji, Lemushi, Parile. Ada, Nuada, Be, Nabade. Mimi go, Mimi, Suswani, the Be. Mara Dimago, Yumida. Babi, go and go Madibula, go at the zone. Now for that, you're a Majobo Saraga, go and go Madibula, see it, and go and go Madidi and Bogo deal, chicken man, swim up. Malay Jodo got a deal of Hobabu, Jodo got a deal of Hobabu, Jodo got a deal of Hobabu, so go sing it, and Yai Benny man swing up. Eddie Bogo had Dandra, Bingo Chipura, there are Nigandi. Dandrama, Jupo Logo to the Bogo, the Langa Trolley, with Babi, no? Go go, Naleva, Yano Aki, no? Namale Guzraga, again Namalam Hobabu, Namalagio, Saunidava. Nabaloni de Sarago at the zone, no? That young Mimiga Magamo Daku, you get me, Lucia de Cuckoo, Lunjuga maybe, so ye. Nadi di Lucia di Lunjuga maybe that up. Mavi, so video, Mimi Gogo, Mimi, Biami, so sweated, Ada Nuada, Beji, Taga Amadan Sole. Pavilo Sole. Digani Galamadi, Ada Nuada, Bejiga, Mimi go love you, don't listen to me. No? Listen to it, Tony Le, Amia Javare. No, Maranu Wada, Be, Dorobaruga, Susweke, Jali. Diponiga, Dila Masibu, Dila Zinga, Dila Masibu, Didaga, Dila Masibu, Diogiga, Dila Masibu, Satifi, Dorobaruga, Masusabula, Suswame, a Dorobaru, Susware, Bezogile, Tamyoshi. Dada Be. Gojin Dilari Bisila Solution, maybe Mendan, so that those are about Ganjama Sashi. Maybe Mendan Nilamade Hamula, the Hane, Taga, Tanda, Be. Not a Kugaro, Dogadi, baby. Dila Duzia Diego, let the Lonjuni, Bogori, the Japan, a Bayamane, a Baylevon, Dogadi, called the Bombongora, Jenny Ega, Yodom, and Diganga, and Joe Bigay, no? Taja, the Bezoji Lenu Mashula, she. Duzia Diego, let the Lonjuni, Bogo, the Bezoji Lemuga, Amiram Picobino, need a Sijo, we need it. Sijo, the Bagoya, Mandama, the Bezoji Lemu, and Tisha Ega, she needed a slow no? Siki Dungabo, Siki Stragara, wasn't the then Sire Galavo. And to the piano, no? I need the Indian Bawangela, so Java. I didn't think Gola was looking, Luloga Dima, Yoga, Benamushi, Lumiro. Yoga Buri, Adam, Isa, and not the Nazara. Jimana Domiga Dopo, no? The Azone Kidunga, Logama, Yoga, Dom Yoga, Isa, Logi needed, Yoga lead the cook. Another not Taman Yoga lead the cook. Sara, Ure Yoga lead the cook. Any Dongo Vesi, it's not gone. And a buffalo, eh? Gojin, Tamazria correct. Dudlay Diadigo, took it, Toshingaga, Ledwick, Kenya. The Mazria correct, Dudlay Diadigo. Yamia Dada, Nini, Kenya. I didn't give everybody got the Loga Luma, lunch on Talade, and Loga Diha, the guy, Daya Wemagona. Think only there. Koda de Mia Bay and Lemajaya, with Rubadamia, that Chame Bay and Le, Majawa. Rubari, Piasi, Mesure, Bay and Mudi de Bama, Majawa. Muda Wadafi, Asozo Kayame, Bay and Nile Majawa. Janyan Danan, Bebe says, a Biokam, Bay and Nile Jawabla, Majawa, to the thick county kid, no? I know, any little Kijima. Then go need a solution. The Adigo, you did a social need a Bogorigo. The Adogala, don't let the Fanjamiro, you did in it,
စောင့်ရှောက်ပေးပါတယ်အဲ့ဒီစောင့်ရှောက်တဲ့ထုံးလေးတစ်ခုဒီညဘုန်းကြီးဟောဖို့ရည်ရွယ်ထားပါတယ်ဇတ်တော်လေးတစ်ခုပဲနော်မဟာဓမ္မပလဇတ်ပဲဒီမဟာဓမ္မပလဇတ်ကဘုရားတို့ဘာကိုအကြောင်းပြုပြီးဖြစ်ပေါ်လာရတယ်လဲဆိုတော့မြတ်စွာဘုရားဒုတိယဝါဆိုကြပါစို့နော်ဒုတိယပထမတဝါရပြီးတဲ့နောက်မြတ်စွာဘုရားရာဇကျော်ဝေလုံအကြောင်းတော်မှာသတင်းသုံးတယ်ဝေလုံအကြောင်းတဲ့အလှခံပြီးတဲ့အချိန်ဆိုကြပါစို့သောတော်ရဏမင်းကြီးကလည်းအမတ်ဒီနော်အမတ်နောက်လိုက်အမတ်တူတူလျှင်နောက်လိုက်အချမ်းရ1000နဲ့တကွမြတ်စွာဘုရားကိုသွားပြီးတော့ပြိဖိတ်ခိုင်းတယ်အမတ်တွေကလည်းယဟန်ပြုခွင့်ရရင်တော့သွားပြိဖိတ်ပြပါမယ်ဆိုပြီးခွင့်တောင်းသွားတယ်အားလုံးယဟန်ဖြစ်ကြပါတယ်နော်ကာလုဒ္ဒကြီးအမတ်အမှုရှိတဲ့အားလုံး9ကြိမ်တိုင်နဲ့လွတ်လိုက်တော့အမတ်9000ပေါ့နော်အဲ့ဒီယဟန္တာမထေရီပေါ့အားလုံးယဟန္တာ1000နဲ့တူပါတယ်နော်အင်္ဂါတိတ်မဂရတိတ်ကယဟန္တာ1000ကျော်ပေါင်းလိုက်တော့ယဟန္တာ2000ကျော်ခြံရံပြီးတော့မြတ်စွာဘုရားကိပိလို့နေပြီးတော့ကိုတပေါင်းလပြည့်နေ့ကနေစပြီးတော့ကဆုံလပြည့်နေ့မှာကြွချီတော်မူပါတယ်နော်အဲ့ဒီပရမအကျင့်ကြွချီတဲ့အပိုင်းမှာလိကျော်တော်ရုံကျောင်းတိုင်မှာပဲသတင်းသုံးတယ်ဆိုကြပါစို့မြတ်စွာဘုရားကပရမအကျင့်နန်းတော်အတွင်းအကြွမှာပဲပြိမိတာသောတော်ရဏမင်းကြီးကိုချစ်ချွတ်လိုက်တဲ့အတွက်သောတပတိမြတ်ကိုတည်သွားပါတယ်ဒုတိယအကျင့်ကတော့ဒီမဟာဓမ္မပါဠိဇတ်ကိုဟောပြီးတဲ့အတွက်အနာဂါမိမဉ္ဇဉ်ဘုံဉ္ဇဉ်အဋ္ဌိခမဲတော်သောရဏမင်းကြီးလည်းဆက်ရောက်သွားပါတယ်နော်အဲဒီတော့ဒီဇတ်တော်လေးကိုမြတ်စွာဘုရားဘာဖြစ်လို့ဟောတယ်လဲဆိုတော့သောတော်ရဏမင်းကြီးကနေပြီးတော့မြတ်စွာဘုရားကိုသူကလျှောက်ထားတယ်ခဲပဲဘောဇင်းနေလှူဒန်းပြီးတဲ့နောက်ပိုင်းပေါ့နော်ဝမ်းမြောက်ပဲအမှတ်ရပဲစကားလေးတွေဒါနဝိကြီးပြင့်မှပြီးတဲ့အချိန်ကမှတူနဲ့တူအာလဘတန်လဘစကားထိုင်ပြောတယ်ထိုင်ပြောတဲ့အချိန်ကမှသူကဘာလျှောက်တယ်လဲမြတ်စွာဘုရားအရှင်ဘုရားတို့ဒုက္ခရစရိယာ6နှစ်ကြာအောင်ကြည်ကြံကြုတ်ကိုပေါင်းများအထုံနေတဲ့အချိန်ခါမှာနတ်တွေကတပည့်တော်ထံလာပြီးတော့ကောင်းကင်ကရက်တည်ပြီးတော့စကားတွေပြောကြတယ်ဘယ်လိုပြောလဲဘုဒ္ဓဒေသိတတကုမာရောအပဟာရတယမတောဒေသိသိတတကုမာရောသိတတကုမာရအမိရတဲ့ဗုဒ္ဓသတိအပဟာရတယနေပါသောအစာအာဟာရရှိသည့်အတွက်ကြောင့်မတော်သေလွန်၍သွားခဲ့လိမ့်ပြီသင်သားဟာအစာအာဟာရနေပါနေတဲ့အတွက်ကြောင့်အစာအာဟာရလေးနည်းနည်းလေးပဲစားတဲ့အတွက်ကြောင့်ပဲသေသွားပြီစသဖြင့်ဒီလိုပြောကြတယ်ထိုချိန်ခါမှာဘုရားရှင်ကတခါတလေမုဒ္ဒဝါဒဖြစ်မှာဆိုလို့နော်ဘယ်ဘိဇပြုတ်ရည်လေးလက်တစ်ခုလောက်တစ်စုံသာသာလောက်ဒီလောက်ပဲတခါတလေသုံးဆွဲပါတယ်အဲ့ဒါလောက်အထိအာဟာရတွေကိုချိုးချံလိုက်ချိုးချံလိုက်တဲ့အချိန်ခါမှာရင်ဘတ်ကိုစမ်းကြည့်လိုက်ရင်ကြောကိုသွားတွေ့တယ်ကြောကိုစမ်းလိုက်ရင်ရင်ဘတ်ကိုလာတွေ့တယ်ဒီလောက်ထိပိန်သွားတယ်အဲဒီလိုဒုက္ခရစရိယာကျင့်ချင်းဒီဟိုတော့ကျင့်ဝပฏิပတ်ဖြစ်အရတ္တမေအရတ္တဖို့ကိုတော့မရနိုင်တော့ဘူးဘုရားမဖြစ်နိုင်တော့ဘူးဆိုတာသိလိုက်တဲ့အခါကျတော့မှမြတ်စွာဘုရားဒီဒုက္ခရစရိယာကိုကျင့်စဉ်ကိုစွန့်လို့ပြီးတော့မင်းစီမပရိပဒါခေါ်တဲ့မဂ္ဂင်7ပါးကျင့်စဉ်တရားတွေကိုစနစ်တကျကျင့်ပါတယ်ညတ်တော့အာဟာရတွေကိုမိဝဲပါတယ်နော်အဲဒီဒုက္ခရစရိယာကျင့်နေတဲ့အချိန်ခါမှာတခါတည်းဘုရားရှင်ဒီထလိုက်ထတဲ့လဲသွားတယ်တချို့နတ်တွေကသိပြီလို့ပြောတယ်တချို့နတ်တွေကမသိသေးဘူးလို့ပြောတယ်ဒီလောက်အထိဝိဝါဒကွဲလောက်အောင်အင်းအားကြီးကဆွယုတ်နေတယ်အဲ့ဒီအချိန်ခါမှာနတ်တွေကနေပြီးတော့သောရဏမင်းကြီးကိုလာပြီးတော့ကောင်းကင်ကရက်တည်ပြီးတော့ပြောကြတယ်သိရဲ့သားသိတ္တကုမာရအဇာအာဟာရတွေနေပါတဲ့အတွက်ကြောင့်သေသွားပြီစသည်ဖြင့်လာပြောတယ်အဲ့ဒီလိုလာပြောတဲ့အချိန်ကကြတော့ဘုရားရှင်ကဗာမေးကြည့်တယ်တကားတော်မင်းကြီးအဲ့ဒီလိုနတ်တွေကလာပြောတဲ့အချိန်ကမှသင်ယုံကြည်ပါသလားလို့မေးကြည့်တယ်မြတ်စွာဘုရားတပည့်တော်ဟာအဲ့ဒီလိုနတ်တွေကနေကောင်းကင်ကရက်တည်ပြီးတော့တပည့်တော်ကိုဒီလိုလာပြောတဲ့အချိန်ခါမှာတပည့်တော်မယုံဘူးဗျာနော်မယုံဘူးဆိုတာကသူကဘာဖြစ်လို့လဲနတတ္တိမန္တိအာဂတိထတဝကတိယောပိဒေဝတာမမဗုဒ္ဓတဘောဓိတလေဗုဒ္ဓတအဘတဝပရိနိဗ္ဗာန်နာမနတ္ထိတိပဋိခိဘိန္တိအာဟာဗန္တိမြတ်စွာဘုရားအာဂတိကောင်းခင်တဲ့ထတဝယတ္တိ၍ကတိယောပိဒေဝတာပြောဆိုနေတဲ့နတ်တည်းရဲ့စကားတို့ကိုလည်းပဲဟံဖျက်တပိတော်သည်နတ္တတဟိမယုံကြည်ခဲ့ပါမမငါဤဗုဒ္ဓတတရောအဖို့ဘောဓိတလေဘောဓိမန္တိုင်၌ဗုဒ္ဓတံဖျားအဖြစ်သောအဘတဝမိတ်ဆက်ရောက်ဖဲပရိနိဗ္ဗာန်နာမပရိနိဗ္ဗာန်ပြုအပ်ခြင်းမြည်သည့်နတ္ထိမရှိနိုင်ပါဣတိဤသို့ပဋိခိဘိံပဲမြင့်ခဲ့ပါသည်မြတ်စွာဘုရားငါသားဟာဘောဓိမန္တိုင်မှာဘုရားအဖြစ်တော့မရောက်ဖဲပရိနိဗ္ဗာန်စံနေဆိုတာဘယ်လိုမှမဖြစ်နိုင်ဘူးလို့ဒီလိုပဲပြန်ပြောခဲ့တယ်သူကတော့မယုံဘူးအဲ့ဒီခါကျတော့မှမြတ်စွာဘုရားကမဟာရဇပုဗ္ဗေတောမဟာဓမ္မပါဠကာလိပိဗုဒ္ဓတေမတောဣမိန
Imani da Atini Dada Dada Varanda Vidita Bamoga Sriyada Magandule Dirundagali Galagriana Manati Nada Dehi Maharaja Digadomini Ovishi Kana Leve Don the Mini Mahadama Bala Gali Mahadama Bala Amiyade Bonaji Pisi and Singa Galana Leve Dedi Bodari Madodi with the baby Imani Idi Ayodo Diga Ada Dendaya Antini Yodo Badi Ido Dadi Dava Yodo Goviavi Varanda Dabi Bioja Lade Dida Bamoka Triada Dida Bamoka Siaji Wasanami the Gago Leve Nadadahi Mayonji Babi Pelomionjile Magan Guling Haroya Amion Druna Galinga Nudere and Singagala Negri Galagriana Madi Midi Nati Machika Zabuba Idi Ido Bioin Nadadahi Mayonji Gavi Do Amunema Gayo Nudere and Singama Dide Bogos Rand Tioma Machika Bull Nilo Biomido They have Mayonji Bubu Sovido Amazing any Kanjaroma Dodona Miniga Nebido Dauman Leotari and the Mess of Yaga, and this jungle Sebido Hobivar, no? And they wouldn't for one Dakuma, Barney Bima Mimramin TV, Ocho Milo de Ente, Gardi Daima, the Mabala, Amia, you are lady Vachi, Buvar, no? Any the Mabala, so that you are ma need him Bonajigan in Wifare and wasn't a fair alone to let the Mabala throw that to be Diluvan Nam and Peter. Any the Mabala, you are my need him Bogodiga, Melo Lesro. Tadana Gudla Gama Batanam Bala Nado Dama Balo Deva Binyado Yamanobadi whether the Gudo Gama Bata Dia Sebadigo, Tinding Social needed a dojo, Dama Balalo, Amia needed Bonari, Eddie Yamasi. Eddie Bonari needed Nia Pijinjo, Dini, Dialigule, Dama Bala, Sovida Dilo number better. Eddie Amio and Masology, use a song of him, Bioman Solution. Junior Jari, Ludomadi, Doma, Balujadre, Dada Guli and Amanda, Dada Gama Grabi, Dana Didi, Dila Rakandi, Ubada Gama Grondi, Dada Guli, to Amu and Wene, and Mother Otim Benja, Yoso Akin, Dada Gama Grabi, Junior Jumima, Ludomado, the Lebe, Dana, Ludana Godini, Bihuja, Lego, Dilan Dilago, Rakandi, Tindin, Social Jago, Ubadra Gama, Ubu, Genonia Mugo, Grondi, Buja, Lego, Any you are Masoin, killing Masoy. A young son of him, your solution, Juni Doma. A Lodomari Doma, Ludana, Buja, Dila, go tending social jare, Ubu, Genon Jare. Droye, a little Italy. Then send to your lumbo, no? Guardian dealer, Yazini, the Bogo Dioma, Masibu, Duze, Dia Sevago, Lolon Choyon, and dealer, attending social there. Ludana reviewed Ubo Grenigo, Sondo Miro, Nitanjare. Yoga as a bit. June Lodomadi, Dama, Dana review Vinijare, Dilari, Longo on Tending Social Vinijare, Ubo de Geno Vinija. That you are my agent Mukihamula. In the garden, point me 8 months in Elumianamula, and not busy Jobdamala, to busy Jobdamala. Say, Buvamu Dogarigo, Hiomla, Messido, no? See Chanda, any see Chanda is in the Drawari, Jama Yugo, Miazo, Atagu, you. See the Gasoinia, Busunia, and Dada Bua, the Miba Bua, Bisi Bua, Ho Bua, Di Bua, Sunday people, no? A moon in Yalabi solution, the Abu King Doda, Mido, long made so up. Raga Mido, long made so up. Any so got that the one day and the good, two these names so up. See, Holu Bomagina, Dilu Bomagina. Hobo Gogo Madia Viola, Ibo Gogo Madia Viola, Holugo Madia Sosola, Ilogo Madia Sosola. Everything that they see in the Boguya, Nandama, Ragami, Dodami, Mohami, Mamana, mi, Ada, Misia, Misida, the Agudo, and Yaji Miriga, Dolon Manibula, Dolon Divi, Eddie Bogo, Dioma machine, he made a long Kaya Omala, long Makaya. He lay you are in the Yama, Dilo Asian, a day, Didiari, Yodo, Machida, Bogori, a Golo Lena Jam, Eddie Mule, Asian from Kinhamula. Again, then you may see the Bogori, and Didiari, Golo Lena Jam, then you did Daya Wabi, Asian did it, then you did the Machinhamula. You learn so you did Logan Giva Dia Lulem of your Hamula.
ပြောနိုင်ပါတယ်လောကကြီးပွားတယ်ဆိုတာကဘာတွေလဲကုသိုလ်တရားတွေတိုးပွားနေတယ်အကုသိုလ်တရားတွေဆုတ်ယုတ်နေတယ်ကောင်းကျိုးတရားတွေတိုးပွားနေတယ်မကောင်းကျိုးတွေဆုတ်ယုတ်နေတယ်ဒါကိုလောကကြီးပွားတယ်လို့ခေါ်တယ်ကောင်းတဲ့အကျိုးဆိုတာကလူချမ်းသာနတ်ချမ်းသာယမချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ဒီထူးကဲမြင့်မြတ်နေတဲ့ချမ်းသာလူကြီးတွေကိုသာအထူးသဖြင့်ပြောနေတယ်အဲ့ဒီချမ်းသာတွေထဲမှာနိဗ္ဗာန်ချမ်းသာကအထွတ်တက်နေပါတယ်နော်အဲ့ဒီလိုချမ်းသာဒုက္ခအမျိုးမျိုးကိုရစေနိုင်တဲ့အခြေခံအကြောင်းရင်းတရားတစ်ခုကိုပြောပါဆိုလို့ရှိရင်ဘာတွေလဲဒါနံတိတိဒါနံအလှူဒါနကိုတင်းတိဝိလှူ၍နေကြလေကုန်၏သီလရခန္တိသီလံသီလကိုရခန္တိထိမ့်သိမ်းဆောင်ရှောက်၍နေကြလေကုန်၏ဥပဒရာကမ္မကရုဏီဥပဒရာကမ္မဥပုကျင့်သောခြင်းအမှုကိုကရုဏီပြု၍နေကြလေကုန်၏ဘယ်လိုကောင်းလဲဟင်တရားလုံးပဲတရားလုံးပဲအဲ့ဒီချိန်ကမှဥစ္စတော်ဘုရားအလောင်းကလည်းအဲ့ဒီအမျိုးနဲ့မှသွားပြီးတော့လူဖြစ်တယ်ဓမ္မပလသရုဒ္ဓဆိုပြီးတော့ဒီလိုပဲနာမည်တက်ထားပါတယ်အချင်းတအရွယ်ရောက်လာတဲ့အချင်းကကြတော့ဖခင်ကဥစ္စာ1000ပေးပြီးတော့တက္ကသိုလ်ပြီးမှသွားပြီးတော့ပညာအသင်ခိုင်းတယ်ပညာသင်ခိုင်းတဲ့အခါမှာဒိသဗမောက္ခဆရာကြီးရဲ့အထက်မှာအတတ်ပညာတွေသင်ယူလိုက်တယ်သင်လိုက်တော့ဘုရားအလောင်းတော်ဉာဏ်ပညာကအလွန်ကြီးကျယ်ထက်မြက်တဲ့အတွက်မကြခင်အတတ်တွေကဆုံးကန်းတိုင်သွားတော့လူလင်900တို့အထက်မှာသူကအကြီးဆုံးဖြစ်တဲ့လက်ထောက်တစ်ပည့်ကြီးတူဖြစ်သွားတယ်ဖြစ်သွားတဲ့အချိန်ခါမှာဘာဖြစ်လာလဲအဲ့ဒီဒိသဗမောက္ခဆရာကြီးရဲ့သားအကြီးတယောက်ရုံနဲ့ကွယ်လွန်သွားတယ်ကွယ်လွန်သွားတဲ့အချိန်ခါမှာဆရာကြီးကလည်းသားတော်ကလည်းအမတန်ပူဆွေးပြီးငိုကြွေးကြတယ်ဒိန်းသားလုံးလည်းငိုကြွေးကြတယ်ဘုံသားလူလင်ခုနကတပည့်900တို့လည်းတပည့်လူလင်900တွေလည်းအလုံးငိုကြွေးကြပါတယ်ဆွေမျိုးတွေကလည်းငိုကြွေးကြတယ်အဲဒီလိုငိုကြွေးနေတဲ့အချိန်ခါမှာဓမ္မပါဠကဒေါသတအုပ်ကတော့ငိုကြွေးမှုလည်းမရှိဘူးဘာမှလည်းစိတ်ထဲမှာတုံ့လုံးမှုမဖြစ်ဘူးမဖြစ်တဲ့အခါကျတော့သူ့ကိုတခြားလူလင်တွေကတပည့်ဖြစ်တဲ့လူလင်တွေကနေဝိုင်းပြီးတော့မေးကြတယ်သုံးတန်ကပြန်လာတဲ့အချိန်ခါမှာနော်မေးလိုက်တဲ့အချိန်ခါကျတော့မှသူကသူတို့ရဲ့အမျိုးအနွယ်မှာဒီလိုငငယ်ရွယ်ရွယ်နဲ့သိသိပြည့်စည်တဲ့ပုဂ္ဂိုလ်ဆိုတာတယောက်မှမရှိခဲ့ဘူးဆိုတဲ့အကြောင်းပြောပြတယ်ပြောပြလိုက်တဲ့အချိန်ခါကျတော့ဒီစကားကိုဆရာကြီးကကြားတယ်နိဒာပမောက္ခဆရာကြီးကကြားလိုက်တဲ့အချိန်ခါမှာနိဒာပမောက္ခဆရာကြီးကလည်းတော်တော်လေးအားအသင့်သွားတယ်ဘာဖြစ်လို့တို့ရဲ့အမျိုးအနွယ်မှာငယ်ရွယ်နုနေတဲ့အချိန်ခါမှာမသိကြရတယ်လေမသိတဲ့အချိန်ခါမှာကိုသိချင်းပြည့်စည်ရတယ်ငါသားဒီမသိတဲ့မဲ့နဲ့မသိတဲ့အချိန်အရွယ်အလေးမှသိချင်းပြည့်စည်သွားရတယ်အကျဉ်း၍ဒီလိုမသိတဲ့အချိန်အရွယ်မှာမသိကြောင်းဖြစ်တဲ့နိလန်ကုန်တရားတွေထင်ရှားရှိရင်ဒီတရားတွေငါသွားယူမှတော်မယ်စဉ်းစားပြီနော်ကဲအဲ့ဒီတရားနိလန်ကုန်တွေအခုရရှိခဲ့မယ်ဆိုလို့ရှိရင်အခုတရားနာနေတဲ့ပြိဿတ်တွေလည်းဒီနိလန်ကုန်တွေမကျင့်နိုင်ဘူးလားသိနိုင်မလို့တဲ့အသက်ရှည်စေခြင်းလို့ဘုန်းကြီးပြောနေတာတော့မဟုတ်ဘူးနော်ကျမ်းကျမ်းမှန်မှန်နဲ့နိဗ္ဗာန်ရောက်ကြောင်းတရားလေးတွေကိုကြည်ကြံကြုတ်ကိုပေါ်များအထုတ်စေခြင်းလို့ပြောနေတာပါနော်အဲ့ဒီချိန်ခါမှာတပည့်ကြီးကိုတခါတည်းတပည့်ကြီးလွှဲပြီးတော့နောက်လိုက်အဖော်တပည့်လေးတယောက်ခေါ်ပြီးတော့တက္ကသိုလ်ကြီးကနေပြီးတော့အဲ့ဒီဓမ္မပါဠိရွာကိုမေးမြန်းပြီးသွားပြီသွားလိုက်တဲ့အချိန်ခါမှာစိတ်တကောင်ရဲ့အယိုးတွေကိုသူကလွှဲတစ်ခုတည်းထည့်ပြီးတော့ယူသွားလိုက်ပြီးတဲ့အချိန်ခါကျတော့တော်တော်ပြောကြတယ်ဒီဓမ္မပါဠိရွာရောက်ပြီဓမ္မပါဠိရောက်တဲ့အချိန်ခါမှာဆရာကြီးကိုလည်းခုနကအိမ်ကိုသိချာမေးလိုက်တဲ့အချိန်ကပုံနာကြီးအိမ်ပေါ့ဓမ္မပါဠိရဲ့ဖခင်ပုံနာကြီးအိမ်ကိုသိချာမေးလိုက်တဲ့အချိန်ခါမှာအိမ်လည်းရောက်ပြီနော်ရောက်တဲ့အချိန်ကကျတော့စားတော့ပြီးလို့နည်းနည်းလေးအပန်းပြေးတဲ့အချိန်ကကျတော့မှဒီသာဗမောက္ခဆရာကြီးကဘာပြောလဲနော်ဒီသာဗမောက္ခဆရာကြီးကယမနာဗုဒ္ဓတိဓမ္မပါဠိကုရတော်ပညာဝါတိနဝိဒနာအထာရတနိသသိပ္ပနာနိဖတ်တိဘတ်တော်ယမနာပုံနာကြီးတင်းတိဓမ္မပါဠိကုမာတော့ဓမ္မပါဠိသရောသအမည်ရှိတဲ့ဗုဒ္ဓသားဒီကပညာဝါဉာဏ်ပညာကြီးမှလာပါပေ၏ဒိဏဝိဒနာပေရင်သုံးဘုဒ္ဓဤ၎င်းဒိဏဝိဒနိသပေရင်သုံးဘုဒ္ဓဤ၎င်းအထာရတနိသသိပ္ပနာတစ်ဆက်ရှိရသောအတ္တပညာတို့ဤ၎င်းနိဖတ်တိအပြီးအဆုံးသို့ဘတ်တော်ဆက်ရောက်ခဲ့လေပြီဘုန်းတော်ကြီးသိရဲ့သားဖြစ်တဲ့ဓမ္မပါဠိကုမာရသရောသကတော့ပညာလည်းသိကြည့်တယ်ဘေရင်သုံးဘုံကိုလည်းတစ်ဖက်ကခတ်တက်သွားတယ်တစ်ဆက်ရှိရသောအတ္တပညာသိပ္ပအတ္တပညာတွေကိုလည်းပြီးဆုံးခြင်းတော့ရောက်ရှိသွားပြီအပိဇာခောပနေကေနအဖတုကေနဇိဝိတခေယဘတ်တော်အပိဇာခောတကယ်စင်စစ်အဖြစ်တော့ကဧကေနအဖတုခေနဒီစုံတစ်ခုမချမ်းမကြမ်းမမှဖြစ်ခြင်းကြောင့်ဇိဝိတခေယအတ္တကုံခြင်းတော့ဘတ်တော်ဆက်ရောက်ခဲ့လေပြီဒီစုံတစ်ခုတော့မချမ်းသာပေါ်ရာမကြမ်းမာတဲ့အကြောင်းတစ်ခုကြောင့်သင်သားကတော့အသက်ကုန်သွားပြီသဗ္ဗေသင်္ခါရအနိစ္စမသောစိတ်ထသဗ္ဗေခတ္တိကုံသောသင်္ခါရတရားမှန်သမျှတို့သည်အနိစ္စဖြစ်ပြီးလျင်ပြတ်တတ်တဲ့အနိစ္စတရားတို့သာသည်
Mato Zeta Soy, Busoy, Gojo, Maki so you are a Kagongo, no? And you know, you're a thing I got a Buffalo. Bonagani, Leco Diviro, Ide, Buffalo, Dilo Yadelo, Millet, Tingajaro. Yamana Buddha, you are the Mada Buddha, the what the Adini did the Wadaha. Babele, Mesha Buddha Nabaradi, in your Gosimada with the Mesha Buddha, Nayadadiga. Namaradi Madiva in your Gosi, a child of the other Bogodi, Madodi, with the Pipilime, Nada Beluma Madi. The giant is on the other Pilime, the Dilubia, no? You're like that Jingajara, Lisa Baboka, Yuli took you of Yar. That the Naya Yuliva, so you of Yar. Yali de Jingajara, no? Or any Yuri had Bodagon, Quiragon, Citygon, Yuri Pigo, Pilime, Nada, you have Beroma, Mapin, Babu, so you do Yobia, no? You're getting a jar of Batile. Mesha Bana Boda Nabaradi, Amaga Higuli Yawa, the Damagula, Briuda, Drunagali, Madabo, Manati. Mesha Bana Boda Naya Dadiga, Nabaradi, Madiva, Magangaro Iguli, Muna, Yawa, the Damagula, Briuda, Sui Konese, Mukonese, day off. Druna Gali, Nunere, a Chinga Galate, Madabuba, Namadi, Buda Bogomidi, Nati, Meshiga, Zabuba, do ye a mutema. So you can say, you're going to say, day off. Nay, no, a chinkama, the Buddha, Machika, no? Don't move that Benedict, don't need to move that train for your Mamanga, the Gago Benedict, just so you never eat. Then that leave Muda Jonida, so we don't. Unajiga, Jamjon. I think I Jarama, Lego Lewa, Ajija, David, Budajiga, and Tabi, Ibiane. I hear a Kajaroma, eat the Bamoka, Siajiga, Basile, take one that way, no? They wonder at Raga. Yamana do Mangangula Buenia, the Harana Amaranina, Nadaga, I hate to get a buido. Ina Garanina, the Harana Miyandi. Yamana Obonaji do Magandino Yagula Buenia. I'm your as in answer and when night. The Harana, Nayanina, Jagona Bogodoi, Amaranina, Madiji, Mambiasi, night. I hate to get a geometry where we don't see another Gamadagomi. Ina Ordino. Ina Garanina, a way a Jondia, or the Noi, the Hera, Naya knew never go to the Nami and Dimadi Javagonani. The Noya, a new and way, as in Sefa, Naya knew the Bogori, Madiabu Sudagara, a Jomashi Vero, Machitibu, no? Bello, a Jonja, the Noya, a new and way ma, Naya knew the Bogori, Madiji, Madia, Padre, so we do that little meal. I don't mean it, Chingajaroma, Dinia, Bonajiga, Nidroya, a mute and way, Jim, Briba, Clinical, Jamil, no? Any diali Pony Hodinova, no? Parele, the Mansara, Namu, Dabanama, Babani, Gamani, Briwodiama, Anari, Yambriwozemu, Dabanda, Mahi, Amand, Harana, Miri. Mayangadodi, Damandu, Sebastian, Diago, Drama, Jinjanjo, Bamia, Ato Unijavago eat. Buddha, Chui Bobia, Mamanga, the Gagona, Banama, Mabioja, Javago. Babani, Gamani, Magamu, Agudo, Gando, Gobri was the Yama, Shonji, Nijavago eat. Baba Lozondo, Anari, Yamadudo, do yet, Diagobri was the Mushonji Javago eat. Tadama Toja, Amagangado eat, the Heranga, you and Nune, the Danga Dominga, do the Namiri, Mediji, Mabiazi Javago. Nere ayu galama madiji mabiyasi aji ajaung yin libe no Dusya seva khode dhammaတရားတွေကိုတို့ကြည့်နေတယ်ကုသိုလ်ကမ္မပဋ္ဌတရား7ပါးပဲခုနကဟောခဲ့ပြီးပြီကုသိုလ်ကမ္မပဋ္ဌတရား7ပါးကိုကျင့်ကြည့်ဟုသောအကြောင်းကြောင့်မြေပြီးအကြမဲ့နဲ့လူချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာအထိရနိုင်မုံကိုမြတ်စွာဘုရားခုနကသာလီယကသုတ်တံမှာဟောတယ်ခုဒီဇတ်တော်မှာတော့သစ္စာပံမှန်နဲ့အသက်ရှင်ခြင်းဆိုတဲ့အကျိုးချမ်းသာဒုက္ခတွေရရှိနိုင်မုံကိုမြတ်စွာဘုရားဟောနေတယ်နော်ဒီတော့အမျိုးအနွယ်မှာရှိတဲ့ပုဂ္ဂိုလ်အလုံးကဓမ္မစရမသူရဲ့တရားကုသိုလ်ကမ္မပဒတရား7ပါးကိုကြည်ကြံကြုတ်ကိုဘာမြတ်အထုတ်ပြီးနေကြတယ်နမုဒ္ဒဗနာမချွေရင်ပေါက်ပြန်မမှန်ကန်တဲ့မုဒ္ဒစကားကိုတို့ဘယ်တော့မှမပြောကြဘူးအဲ့ဒီမပြောတဲ့ပုဂ္ဂိုလ်တွေပြန်ကြည့်လိုက်ဘုန်းကြီးတွေဟုတ်သလားဘုန်းကြီးတွေဟုတ်သလားမဟုတ်ဘူးဒီလက်ရှင်တွေကဟုတ်သလားမဟုတ်ဘူးယောဂီတွေကဟုတ်သလားမဟုတ်ဘူးဘာတွေလဲဓမ္မပါဠိရွာသားတွေပါနော်
သားနဲ့မယားနဲ့အိုးနဲ့အိမ်နဲ့ဒီလိုနေနေတဲ့တာမန်လူသားတွေသာဖြစ်ပါတယ်အဲ့ဒီလူသားတွေတောင်မှမူသားစကားမပြောကြဘူးဆိုရင်သံဃာဝတ်နေတဲ့ဘုရားရှင်ရဲ့သားတော်သမီးတော်အမိခံနေတဲ့ဘုန်းကြီးတွေမူသားပြောတင်ပါမလားမပြောတင်ဘူးသီလရှင်တွေကမူသားပြောတင်ပါမလားမပြောတင်ဘူးယောဂီတွေလည်းမူသားပြောတင်ပါမလားမပြောတင်ဘူးဒါအခြေခံလေးတွေပဲဒီအခြေခံလေးတွေကိုအသက်နဲ့လဲပြီးတော့ရိုးရိုးသေးသေးနဲ့ထင်းထင်းစောင့်ရှောက်မှဒီနိဗ္ဗာန်တရားတော်ကြီးကပေါ်လာမှာဒီအခြေခံသေးသေးဘုံပဲလေးတွေကိုမိမိတို့ကရိုးသေးသေးလေးလေးဆက်ဆက်နဲ့မစောင့်ရှောက်ဘူးမိမိတို့လောလတုံ့တနေတဲ့အလွန်အစင်တက်မြင်မှနေတဲ့နိဗ္ဗာန်ချမ်းသာကြီးရနိုင်ပါမလားမရနိုင်ဘူးနိဗ္ဗာန်ချမ်းသာကြီးကိုရရှိဖို့ရန်အတွက်ဒီသီလဒီအခြေခံကျင့်ဝတ်ပရိပတ်တစ်ခုဖြစ်ပါတယ်နော်သီလကျင့်ဝတ်မရှိတဲ့ဒုသီလပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်ဒီနိဗ္ဗာန်ချမ်းသာကြီးကိုဘယ်လိုမှမရနိုင်ဘူးမဂ္ဂင်၈ပါးကျင့်ဝတ်တရားတွေကိုစနစ်တကျဖြူဖြူစင်စင်ဖြစ်ခြင်းမှသာလျှင်နိဗ္ဗာန်ကရမှာမဂ္ဂင်၈ပါးထဲမှာဘုရားရှင်ဒီသီလကျင့်ဝတ်ပရိပတ်တွေထည့်ပြီးတော့မဟောခဲ့ဘူးလားဟောခဲ့တယ်နော်ဒါကြောင့်သာမန်အိုးနဲ့အိမ်နဲ့သားနဲ့သမီးနဲ့နေတဲ့လူသားတွေတောင်မှမှုသားစကားမပြောကြဘူးဆိုလို့ရှိရင်သာသနာမှာနေတဲ့သာသနာတော်ဝင်အမိခံနေတဲ့ပုဂ္ဂိုလ်အလုံးဟာမှုသားစကားတွေပြောတင်ကြပါမလားမပြောနိုင်ဘူးဒါအထူးရှောင်ကျဉ်ဖို့လိုအပ်ပါနော်နောက်တစ်ခုပါပါဏိကမ္မာနိပရိဝဇယမှပါပါဏိကမ္မာနိမကောင်းမှုအကုသိုလ်ကံတို့ကိုပရိဝဇယမှရှောင်ကျဉ်ကြပါကုန်၏သူကြိုက်တရားတွေကိုကျင့်တယ်ကျင့်တဲ့အချိန်ကမှမကောင်းမှုအကုသိုလ်ကံမှန်သမျှကိုလည်းအလုံးရှောင်ကျဉ်ကြတယ်အနရိယပရိဝဇယမှုတပ္ပံမတော်တော့ကျင့်တဲ့ကျင့်ဝပฏิပတ်မှန်ရင်အကုန်လုံးသူတို့ကရှောင်ကျဉ်ကြတယ်ဒါကြောင့်တတမဟိအမန္တဟရဏမိရေတတမထို့ကြောင့်အမှန်ကငါတို့ဤတဟရငယ်ရွယ်နုနယ်တဲ့သံငယ်သမီးငယ်တို့ဒီနမိရေမသိခြင်းမပြည့်စည်ကြပါကုန်တို့ရဲ့တန်